ဓမ္မတဝင်းကို
ဗုဒ္ဓသာသနာစီတံတိတ်တချူ၃စိန်ရွတ်ဆို၍ဓမ္မသဘင်ကိုဖိတ်သိမ်းခြင်းအခမ်းအနားအစီအစဉ်ခုနှစ်ကဆရာတော်ဖရာအားသင်ခန်းများကပ်လူခြင်းတို့ဖြစ်ပါれဖရာတို့ပါ၍အခမ်းအနားအစီအစဉ်တည်ရာလိုတက်ဖောင်ဒေးရှင်း၏၄နှစ်မြောက်နှစ်ပတ်လည်အခမ်းအနားဓမ္မသဘင်အားနမောတတ၃စိန်ရွတ်ဆိုဖွင့်လှစ်ခွင့်ပြုတော်မူပါဖရာဧကဝါတောအရဟတောတမ္မာတံဗုဒ္ဓတာအခမ်းအနားအစီအစဉ်နှင့်ရာပါမောက္ခကျုပ်ဆရာတော်ကြီးဒေါက်တာနန္ဒမာလာဘိဝင်သထံမှအင်္ဂါ၅ဖွားနှင့်ပြည့်စုံသောတီလာရောများခံယူစောက်တီမာဖြစ်လို့ဩဃာတကရော့ကျိုးဖြင့်ညီညာဖြပြကရော့ကြပါစုရှင်စေချမ်းသာ၍လူရဆန္ဒပြုဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖရာမျက်ဆုံးယရနာတရားမျက်ဆုံးယရနာတန်ခါမျက်ဆုံးယရနာဤယရနာမြတ်သုံးပါတို့အားယုတိမြတ်တို့လက်ဆုံမိုး၍ရှ िख ောပူဇော်ဖို့မျောမှန်းလျော့ကတော်ကြသောတက္ကိစ္စကာရဝပနာမကုသိုလ်စေရနာဖြားဖြားတို့ကြောင့်ယနေ့အခါမှာစား၍အသက်ရှိခြင်း၊ကျန်းမာခြင်း၊ခွန်အားပလပြည့်ဝခြင်း၊ဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံပြည့်နေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့အချင်းတရားအချင်းချင်းကြိုးကုပ်အားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရန်မှမြတ်နိဗ္ဗာန်သို့လင်းမြတ်ဆောစာကိုစီကိုငါမျက်မှောက်ပြုလည်နိုင်ကြပါစေ။အာမန်တေဆိုအမန္တိတိတရဏိနာသမရိသတိလံမယသတိလောကံတတဝါဣရံဒေသေဝံတိဒုတိယံတိအတ္တံတိတိတရဏိနာသမရိသတိလံမယသတိလောကံတတဝါဣရံဒေသေဝံတိဒုတိယံတိအတ္တံတိယမဟာဝဒာမိတံဝတိထာသမောတတ္တဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဘုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိသံဃံတရဏံဂစ္ဆာမိတရဏဂမနံပရိပုဏံအာဟိဝါစီယပါဏတိပါဒသောပါဏတိပါဒသော
Tidrani nataha pinsa tilan daman tarugan kadawa abamadi natambadita. Akana asisinya. Pamaukajo siaroji dauta nanda mahla biwenta tamma. Siaromya na yu matama pibari. ໂຕວ່າຢູ່ສຍາໂລພະຍາມາຕະເບເຮໂລອາອະສິນຕະນາໂຕອາພິຕຍາໂລມຍາຮໍຈາຊີມິນໂນມູວ່າຍັນຕະເບເຮໂລຢູ່ຕີຊວາຍောက်ຖ້າອະປາຕິພະຍາຕາດນາດໍນິ 2023ခုနှစ်ကစုံလပြီချောတစ်ဆက်တည်းရဲ့2013ခုနှစ်ဇွန်လ3ရက်စင်ကာပူနိုင်ငံဖိုအာဆင်တెంပိုအတွင်းဝယ်ဆင်းရဲခြင်းပပြုလုပ်အပ်သည်လော့တပ်စ်ဖောင်ဒေးရှင်း၏၄နှစ်မြောက်နှစ်ပတ်လည်အခမ်းအနားဓမ္မသဘင်၌လော့တပ်စ်ဖောင်ဒေးရှင်း အသင်းသူအသင်းသားများ၏အမတဓာနာဓမ္မဓာနာအဖြစ်ဖြင့်ဟောကြားအပ်သောမြတ်ဗုဒ္ဓနှင့်ဂျာပန်အမတ်တရအကြောင်းတရားဒေသနာတော်ဒီနေ့ညတပတ်သဘင်ခန္ဓာကိုရှေဖို့တော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာရုံပြုကားတည်ကျူဖွဲ့ဆိုအပ်သော วนนาปนามอาทิตากาถาโหยุสุปูโจจิมภิสันติญญายะอ๋อยโกปะโกติหิปิยะปะเมยังกาลังกรณโตอดิโตกะรานิเขรังกะโดโลกะหิตายานาโทนะโมมากรุณีกัตตะตัตตา โยนาโทวินิยะมะสวาตัตตะวะอิ ฉันทาสีบาลุลาตองดะกงบองคาทะภิญนาถามีญาจินศีลโนมยะพะยาติกัปปะโกติหิปิกะเรกะบาอะเยตั่วอะตินชาโดภิญโนแลอัปเปมียันเยตั่วไตตาพ่อพะยาจิงกามะสวานัยมาโดกาลังเลอะตินเจใต้ณีกะบาชีจาโดกาละปัตโล โลกหิตายะตัตตาโลกะอิอโจสีบวาอโลงาอดิโตกะราณีองค์สาอัตถะฉินและเองกามิตรจีมาตมิตาเนตถาสนีสัญญีหุเจติถะเวงาตะอสุอลงแค่เห็นต่อมุโรโกกรณโตพะยาภิยันยีตันโจกุอัฐุฏโตมุยาติภิภิ ခေရလက်ချင်းမြလုံးအသက်ဆုံးလည်းနှလုံးစိမ်ဝံကိုရောဤပင်မင်းသို့ကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတန်တနာတ္တဝိနည်းများစွာတ္တဝါဤ ฉันนาสีบาลุลาตองดะกงบองคาทะภิญนาถามีญาโทสินดอมยะพะยาอาละมอยุติเปียงเปี่ยวมันโกเลียวฤกรโยโจชิโคจินติอัธุเบวะตุสิ้นสิมะตุยผิดบาสิตะดี မြတ်ဗုဒ္ဓနှင့်ဂျာပန်အမှတ်တရလော့တပ်စ်ဖောင်ဒေးရှင်းရဲ့ဓမ္မသဘင်အခမ်းအနားမှာဖျားနဲ့ဂျာဆက်ဆက်မှုရှိတာလေးတွေကိုတတိထားဖို့ဂျာရဲ့စံနမူနာယူပြီးတော့ရဟိတလုပ်ငန်းတွေကိုလုပ်တဲ့အခါမှာမြည်သောမြည်ပုံလုပ်တဲ့လူတိုင်းလူတိုင်းဟာ ຈາແຍສັນນະມຸນາကိုຢູ່ပြီးတော့ဘယ်လိုຈင်းတဲ့ ਨੇ ဆိုတာတွေကိုထိသွင်းပြီးတော့ဟောပြောပေးပါမြတ်ဗုဒ္ဓရဲ့ဘဝမှာຈາແນ່ဆက်ဆက်နေတယ်ဆိုတာကိုစဉ်းစားကြည့်လိုက်တယ်၄အသင်္ချေနဲ့ကဘာတသိ
Lee atin chi ne kabada de. Kababong u dede kama no. Lee atin chi ne tatin lu solo. Maye medren nine kabaga lee ka chode. She dwellu yaraga tatin lu tilu solo ra no. Tilu solo ra. Ligan and Dabshin Babalu tet hard also. Lee chin chung lu ligan and tet hard. Maye medren nine kababong lee ka chode. Pema chung no so. Tibing Ramya Sophia Puen beat it now, ma. Mingala Paya Puen no moody. Continue Paya Puen no. Continue Payanet, Mingala, the Tibing Ramya Sophia Jama. Paya said Piatto later, Kababon, Blow Chare, look a ye drum machine. And I would dip thin chee, look matata. But we share a Neda Moku. Dip up thin chee. May ye me drain a neck of our look. She turned nine who begged good, Countless for beyond counting. Canan and Duri, Madabi, Pioya, who betty on Yotwara, to lose all of them. The Buravada, Yasavia, Sabiri, Lila, Kama, Mamangang and Divo Ludipo, no? No, so in Lady Geneva, the days of Babio, Adams, or Madivet, so. The come Mingala, continue Payan, Mingala Paya Jam, Halle, Payas, Piatta Lida, Nibomblo Chari, Sura, Madila, a ye drum machine on Chan Yondora, Era, Tin Chi, Lusa, nothing Chi, Shiba, Delusolora. Naraka, Narada Payan, Tobi da Paya Jam, Halle, Todu Vega, Bomblo Chari, Sura, Madame Machila, Chajanan Chabima. Narada Payan no Madovida Paya Puene, Eraga, Tinchi. Don't a dinchi, Pietor, no. Eri noma, a noma daddy Payane, Padumo dara Paya Jamale, Paya Kababom, Long Jare, so that ye do Machila on Janjong on the Dajau, did dinchi do Madari, or lay a dinchi, Arabiora, no. Korama Paya Longha, Dibing Ramias of Paya about when. Yarikamu, the Payabon, Nasen and Lizu, some twigayat. Payan Nasen Lizuve, Barbie Pire Chiba, Nasen Lizuve, Jongere. Eri Nasen Lizu, Yamazagat the Munib Yoreka, Najay Lizupo. Eri Najay Lizu, Emma, Dab Yarikangere Paya, Najay Lizu, Nasen Lizu. Etame Gorma Paya, tell I dare Kaja, Nasen Azu Pietar. The car dipping around a year again, the cabarema point up here, those who she did. The Ningarar, the Ningarar, meeting grass, or every piato who tap on it, Kajara, the chase suit. Yamanagama, the chase suit, the chase suit, the Kuguera, Edda, Pura, no? Dodo, Gorma Yasafia, Parmi Pis and Kalama, Piarito, Kangaya, and Piagaro, Nasselis, who she did look. Ponyo hot at it, Piarito, Ja, Payana said Lizus or hot at a sheet. The Buddha that went to Rosin in it, Boduda, Madan Tabu. Although so, Father in a better video didn't direct her lady sheet. Lay at Dinche, they negaba. Lay at Dinche, they negaba. Barbi Pigera. Lay a thin chin neck about the things of Kababonga, lay a thin chin neck, the thing she didn't look to Lusolore. But do move the ram, yes, of yay, and now by my day, you dwell with Yadon. Gorma of Yan let him a large jut de Bogurim Yano Avi, but do move the ram, yes, of Yan let him a jutta. Oh, Brubo the ram, yes, of Yan let him a parmi pigger, a suit down air, good located Boguri, Lusolo. Kabad the day, John Yong beat him up, she jar. Caro solution, but you move drum, yes, of your letter, sap. Dillo solura, no? And a kulu, Jarito, Pramazo, Sapido, Nathan Chin neck, Kavada, then Kalabalu, Barmi, Pierre, Tim. Do you bring ram, yes, of your letter? Pia Launoha, if the ma, ye chin she the bogo do shit. Todo, do ye a ye chin up? Pay up, she lauded a ye chin of Mahobu. Yan up, she line lauded a ye chin she did to look beyond. And I've said, I know. Dipping gram, yes, of Yatama, way out be the Adama, now you be. The back come a solution, Yana, who are the Brennivan Santo.
ตัวเด็กตัวตัวตุ่ยอลงชิมาเร่ซิสันดาฮารุสตัวลูกสาวอีตาดิชีเร่ปกติเอาหาไม่ใช่ไม่ใช่ตัวบ่าวเนี่ยตอนนี้ยังก็สมุดตัดเฉมูแต่ว่าเรื่องเกิดเดือนปีมันเดียวก็หัวจ้าสมมาเจมส์เกิดเดือนปีเรนเอามาตัวฮะบ่าวก็สมตัดเฉมเนี่ยสรุปแล้วก็ลูรีเอจูบจูบลงงานกูแต่ว่ายิ่งเล็กปีมาบ่าวก็สมตัดเมย์ทำยังไงเด็กปกติเสียดกันดิเออ พยายามลองหาตู้เบียร์บอกว่าสามเป็นยี่ยาร์เด็กกูสี่เด็กยี่สิบเอ็ดอะไรเช่นมาตู้เย่ส่งลูกอันนี้นักขามัวเราที่จีมาเดลเลอร์ส่งลูกเสียงอะไรเจ้าอย่าเลยไหมพยายามลองอย่าเลยแค่ไหนสักแต่มาเอาเป็นเส้นอาชีพเสียงแต่สั่งเลยจะบอกลูกเอาไม่ยอมตู้ตัวเต็งชีเยอะด้วยสิเด็กตั้งอารมณ์เนี่ยพยายามมุ่งสิเด็กตั้งอารมณ์ช่วยอะไรเขามาตู้ดาวน์จ้าเรื่องลังกู เข้มเจียนเป็นเส้นเลยนะมาบิวดูที่อาซาหนีนี่เล่าเขาเลยฉันนี่ดีด้วยเจ้าตู้เสกสันนักเล่าจีมาเดลเลอร์สโลชินเอ้ที่ช่องเลี้ยวที่งาบีช่องเปล่าสิเด็ดได้ด่าสิเด็ดเพื่อสิ่งนี้เด็ดที่ช่องเลี้ยวพยานเนี่ยยังต่างอะไรจ้าเมย์สโลชินชิดเอาโก้พอดีดูเลยไหมเออ ตั้งอะไรพวกมันรู้ยาเอาพยานเนี่ยตั้งอะไรพวกมันรู้ยาเอาสูบีรอตัวมันปานอะไรตีไปเลยพังเข็มบีรอวันยังเมาบีตัวก็ดูดร้าตัวเป็นเส้นบีรอพยายามมุ่งสิ่งต่างอะไรตัวบอกว่าเน้นจ้าวาลุสแต่มันตัดที่เมาบูเนาะตั้งอะไรด้วยจะตีเน้นออกมาสอเมาบีตอนไหนเนี่ยลิตัวมันตีร่างเมาบูแต่ส่งบีรอเราเด็กเราดีเราก็ ตามอาเจนอ่ะแต่ไม่สมมูลแต่มาดราเข็นเลยเว้ยดิลูกเอาไม่ได้เจ้าเกษตรอ่ะแต่ก็สมบีรอปารมีเพียรเด็ดเอริอีเชงเลยมาเยสอบยากะพยายามลองลูกที่บอกว่าเยสีรนาสันนารีฮะลองจีมาเลยชีวิตเด็กไม่ได้ยิ่งมาเลยสิ่งใดกันเลยลองเทมยันเลยเวลาบอกว่าเลยลูกสุราที่เป็นรามเยสอบยากะ present conditionบอกแล้วชีนี่เด็กชีนี่เด็กคู่ชีไรเด็กอนาคตพี่บอกแล้วไหมชีนี่เด็กกูจุดเต็มบีร์ฮอกกิ้งเท่าไหร่เนี่ยเดี๋ยวช่วงตอนนี้อาชีพชีนี่มาไม่ละเลยที่จริงเนี่ยก็ว่าเลยที่น้องมาพยายามใช้แม่ลูกสุดาโก้ที่ลูกคนไหนนะชีนี่มาไม่ละชีนี่น้าบอกคุกเข่เป็นอะไรมามองไหนพี่ผู้ชีนี่เด็กกูจีบีเป็นนี่เป็นยังมามองไหนวันเลยแม่สับย้อนนี่จะทำไม่ละ พิสูจน์ว่าเชนีเด็กกูจีไรเลยสิที่พิสูจน์ว่าเชนีเย่เอ็งอาวุจีบีรอพี่บอกแล้วไหมอันนี้ท่าเด็กกูอะสมชันเลยอย่างนั้นบอกดูเดียวเลยจีเลยเอ็ดีกเลยอะเลยมาเลยซาเลโจซาเลยสุดที่กองลีโรจีบ่าออกมาเวลุบยอนะด่าชุดเตรียมยอนะสักครั้งเลยชุดเตรียมยอนะเนี่ยเชนีพากูจีบยอนะพิสูจน์ว่าเชนีเด็กกูจีบีพิสูจน์ว่าเชนีมาป่าเวเนี่ยพยอนลุบยาวูด่า เองไงไงเนี่ยมาเก่าในลู่เรนเนี่ยบางวิสุทธิ์เดนี่เด็กเลยที่เลยเราดูข่าวออกมาเว้ยพอเปลี่ยนได้ไหมน้าดูข่าวตัวถ้าพากูจีบีรอปริดิลเราถ้าเราพิสูจน์เชนี่ก็จีปริดิลเราถ้าแต่เรื่องโลกมาตามมาปกุริดองปริดิลเราเนี่ยอะไรสโลชินแต่แกก็ตั้งอยู่ด้านยันเชนปกุตุมยัดเดียเป็นมาเมลูนัยเมชิมเลยเชนี่ยังอยากกูได้สิตีเด็กปกุพี่ดีอาลีอส ตัวเวลาเดี๋ยวเลี้ยวอย่าได้ปีกันนะพยายามเฉลยเมื่อสุดพับยี่ลูกเราสุดลองจีมาเนี่ยตัวเองสิสันดาลีฮะเป็นเรามาเน้าส่งแม่ปู่กูมาหูสุดละตีเนาะตีเราเชนี่ลีฮะนั่งกันมาพี่ปอลามะเนี่ยท่าเรือสูบีสามีเชนี่วีตัวต่อปารมีพี่เวลาสมาพี่เที่ยวพี่ละมาพี่เวลาเนี่ยพี่อมเชลยเมื่อสุดละรถตีจ้าเข้ากันละดูเรื่องว่าโจดิมจ้าหน้าเด็กคุณสิเดบาลเลยเอ็ดนี่ตีมาสับยาลุมยาหูละ Death is a certainty. เจ้าลูกยาเลยเป็นนี่ร้องนบเจ้าลูกยาหูบ่เจ้าลูกยาเนาะแต่จำว่าอามากันลงงานเราได้ขามาอังกฤษสั่งลงนั่งลงสิเดเนาะอามากันก็อังกฤษเรียกเป็นลูกคอร์งอินชูเรนอินชูเรนเนี่ยอินชูเรนนักคุยเอชูเรนเนี่ยอินชูเรนชีวิตสั่งลงดีกว่าเนาะอินชูเรนฟอร์ซาเดนิตี้อินชูเรนสุราจัล possibility แค่สบายๆมีอามากันเนี่ยแต่อามากันที่นี่คืออะไรมีอามากันท่าแรงขาจาโรอินชูเรนส์ที่สังเกตุว่าโตเนี่ยเอาลูกโตนู้นสิ possibility เลยฉันไหนเนี่ยมีส่วนเราไหนเนี่ยเราเนี่ยมันเราไหมเนี่ยที่จะว่าเบี้ยวรู้เบี้ยว
Era mio de amagan taraja for possibility lo dilo byo da no phit nai ji shi da ko amagan tar atat amagan ja lo te ma te ja de le era ja lo assurance for certainty english saka ma dilo khwe cha ja kle shi te ja on dictionary ji po no assurance ne insurance sa na khu shi era mio lo be niyata byari ban sin myan twa de phaya law ni ja lo for certainty be possibility mho bu possibility mahobu phit nai ne lo pyo da mahobu phit ko phit ya ba lo chin ni kaung ni ya kaung su mi ni bi naw pyan ma sou do u so a dei be bo ai ri a chei ma chi phaya ko la yauk pi lo chu so ja de pa yit tat the ma cha ban ga le shit si kai la de tu mait da so de a myo thami le ba la cha ban le ri na kwa do phaya pu so bo so yi we de le tu mait da ye dei a khu lo ဖះစုပန္နာလို့သိတဲ့အခါကျတော့ဒီပင်ကရာမြတ်စွာဘုရားကို၃စီးပဲလှူပြီးတော့သူမိဒါယသိကို၅စီးလှူတယ်အဲ့ဒါဖះရဲ့ဘဝမှာဂျာပန်ကအဲ့ဒီအနေစားတာနော်ဒါတောင်ခုခေတ်လူတွေကဖះဂျာပန်လှူရင်ဂျာနေမှာဆုံးလို့ညဉ့်ညနာဟုတ်တော့ညဉ့်ညနာအဲ့တော့မြတ်စွာဘုရားရဲ့ဘဝဟာဂျာပန်နဲ့ဆက်ဆက်လာခဲ့တယ်လို့ဒီလိုပြောอ่ะကဲဂျာပန်လှူတယ်အဲ့ဒီဘဝကနေစားဂျာပန်လှူတာဒါနဲ့ပြီးရောလားလို့ဆိုမဟုတ်ဘူးဘဒ္ဒကဘာရောက်လာတဲ့အခါကျတော့ဒီဘဒ္ဒကဘာမတိုင်ခင်အရင်ကဘာကြီးဟာပျက်စီးသွားတယ်ဘယ်ရာမှမမြဲဘူးအားလုံးဟာပျက်စီးနိုင်တယ်ပျက်စီးတဲ့အခါမှာဖြစ်စီးတတ်တဲ့အင်အားစုကြီးက၃မျိုးပဲရှိတယ်အဲ့၃မျိုးကဘာလို့ဆိုရင်မီးဖြစ်မီးနဲ့ဖြစ်စီးတယ်မီးရဲ့ရေရဲ့လေရဲ့အဲ့ဒီထက်မဲ့ဖြစ်အားအပြင်းဆုံးကဘယ်သူလဲလို့ဆိုရင်လေဒါကြောင့်မလို့နာဂစ်တို့ဘာလို့ကြောက်နေလဲလေကဖြစ်အားအကြီးဆုံးပဲတဲ့မီးကတလောက်ဖြစ်အားမကြီးဘူးရေကလည်းတလောက်ဖြစ်အားမကြီးဘူးအကြီးဆုံးကလေပဲအဲ့ဒီလိုမီးလောင်တို့ပျက်စီးသွားတဲ့ကဘာရှိတယ်ရေလွှမ်းမိုးပြီးပျက်စီးသွားတဲ့ကဘာရှိတယ်လေတိုက်ပြီးတော့ပျက်စီးသွားတဲ့ကဘာရှိတယ်အဲ့ဒီလိုပျက်စီးပြီးတဲ့နောက်ဒါအာကာသပြင်ကြီးထဲမှာဒီခုခေတ်အခေါ်နဲ့ဆိုရင် Earth Planet ပေါ့ကဘာဂျိုကြီးဟာမီးလောင်ပြီးတော့ပျက်စီးသွားတာနော်မီးဟုံတောက်ပြီးတော့ကောင်းကင်ရံထဲမှာပဲပျောက်သွားတာပေါ့အခိုးငွေဖြစ်ပြီးပျောက်သွားပေါ့ရေမျောလို့ဆိုရင်ရေတွေလွှမ်းပြီးတော့အမှုန့်ဖြစ်သွားတယ်ခြေသွားတယ်လေတိုက်သည့်အတွက်ကြောင့်တစစီတမုံစီဖြစ်သွားတယ်ဒီလိုကဘာကြီးပျက်စီးသွားပြီးတော့အချိန်ကြာညောင်းလာတဲ့အခါကဘာကြီးကပြန်လီပေါ်လာပြန်တယ်ပေါ့တတော်ရရဲ့ကံကိုအခြေခံပြီးတော့ဥဒုရဲ့စွမ်းအားနဲ့ကဘာကြီးကပြန်ပြီးတော့တိဆောက်လာအကြောင်းတရားတွေသူ့အတူရှိတယ်ဘုရားဘာသာရဲ့အယူဆအရကြတော့ဒီကဘာကြီးကိုဘယ်သူကမှဖန်ဆင်းတာမဟုတ်ဘူးတရဝရရဲ့ကံနဲ့ဆက်ဆက်ပြီးတော့ကမ္မပစ္စယဥဒုသမုဋ္ဌံလို့ခေါ်တယ်။ကံကိုအခြေခံတဲ့ဖြစ်ပေါ်လာတဲ့ယာတိဥဒုကနေပြီးတော့ဒါကြီးဖြစ်ပေါ်လာကဘာကြီးကပြန်လေတီးရှိလာ။ဒါဥဒုကနေလူတွေကိုဖန်တီးနေတယ်ကဘာကြီးကိုဖန်ဆင်းနေတယ်ဆိုတာအမှန်တော့ဗောနော်ဒီကနေ့ခင်ပါလဲပဲဥဒုပေါ်မှာမိတီးပြီးတော့နေကြတာအားလုံးအဲ့ဒီမှာကဘာကြီးပြန်တီးဆောက်တဲ့အခါကဘာပြုတ်မိုးကြီးပထမရွာလာတယ်အောက်ကလေလူကြီးကခံထားတော့ရေပေါက်ကြီးဟာအကြီးကြီးအခု Earth Planet ဖြစ်တဲ့နေရာမှာလေရဲ့တွန်းအားနဲ့ရေပေါက်ကြီးကကောင်းကင်ယံမှာတွဲလောင်းကြီးဖြစ်နေတဖြည်းဖြည်းတေဇောဓာတ်တွေအပူငွေ့တွေကြောင့်မလို့ရေပြင်ကြီးကမျက်နှာပြင်တင်လာဖြစ်နိုင်ရလားဖြစ်တာပေါ့ဖြစ်မဖြစ်သိချင်လို့ရှင်နွားတို့ကြူကြည့်လိုက်နွားတို့ကြူလိုက်တဲ့အခါမှာအပေါ်ရန်တင်းမလာဘူးလားအပူပေးရင်အပေါ်ရန်တင်းလာတယ်ဆိုတာရှိတယ်နော်ကဘာမြေကြီးကလည်းအဲ့ဒီလိုပဲအပေါ်ရန်ဟာတင်းလာအပေါ်ရန်ဆိုတာလုံးပတ်ကြီးတင်းလာတာပေါ့နော်အဲ့လိုတင်းလာပြီးတဲ့နောက်မှာကဘာဖြစ်လာတယ်လို့တဖြည်းဖြည်းချင်းဖြစ်လာတာအမတန်မှနှစ်ပေါင်းများစွာဆိုအချိန်ယူလာတဲ့အခါဒီပုံစံကြီးဖြစ်လာအဲ့ဒီထက်မဲ့မြစ်မုတ်တောင်ရှားနေတဲ့လူကလည်းရှိတယ်တက်များတက်အောင်မလို့လားတော့မသိဘူးအဲ့တော့မြစ်မုတ်တောင်ဘယ်နှမှာလဲလို့ဆိုတော့ဘုန်းကြီးတို့လည်းရှားကြည့်တယ်ဘယ်နှမှာမသိဘူးအခုတော့နည်းနည်းတော့စဉ်းစားလို့ရတာဘယ်လိုစဉ်းစားလို့ရတော့ဆိုတဲလွန်စားလေးတစ်ခုတွေ့တယ်ဒီ Earth Planet ကဘာဂျိုကြီးဟာကဘာဂျိုကြီးရဲ့အခုခေတ်အခေါ်နဲ့ပြောမယ်ဆိုရင်မြောက်ဝင်ရိုးစိမ့်ထိတ်မြောက်ဝင်ရိုးစုံနဲ့တောင်ရင်ဝင်ရိုးစုံအဲ့ဒီမြောက်ဝင်ရိုးစုံဟာမြစ်မုတ်တောင်ထိတ်ဖြစ်နိုင်တယ်ပေါ့ဘာဖြစ်လို့လဲဆိုရင်စပေထဲမှာ
Nabi, Tavarina, Nabiga, Nemo down take my seed at it. Adura, Nabiga, Nemo down ye ouchi my seed at it. And Nemo down ye ouchiga. Zibian emma, Mionides, or Kabayi chili. Flow dimension nida. Zibian nida, Luana, Kabalo knew the chachi, Zibian is Luanida. Eri ouchi ma, she out ma, Adura Nabi, she did it. Eri Yibian net the Vieni, Nemo down Kabama, Lupi, she did it. ကိုနေတာကမြေမို့တောင်ရဲ့ခပန်းမှာနေပြီးတော့ရောင်းမခါထိုးရှာနေတယ်လို့မဖြစ်ပေဘူးလားเนาะတိတ်ကြီးလွန်အားကြီးတော့မမြင်နိုင်ဘူးလို့ဆိုလို့တိတ်ဝေးလွန်နေတိတ်ကြီးလွန်နေအလွန်ကြီးမားတဲ့နေရာကြီးမှာနော်ဒီပြန်မပြောနဲ့ဒီတေးတေးလေးဖြစ်တဲ့စင်ကာပူမြို့တောင်မှာပဲเนาะကားစီးရတာတော်တော်ကြားလာကိုเนาะဆုံးမြင်မှုတော်တော်ခက်တယ် အဲ့တော့မြေမို့တောင်ကြီးရဲ့ခါးပန်းနေတဲ့ပုဂ္ဂိုလ်ကမြေမို့တောင်ထိပ်ကိုဘယ်လိုလုပ်မြင်နိုင်မှာတော့ဝေးကြီးအဲ့တော့မြေမို့တောင်ဆိုတာအကျမ်းပြန်အားဖြင့်တော့အဲ့ဒီစာပေရဲ့အဆိုအရလူပုံဟာမြေမို့တောင်ရဲ့ခါးပန်းမှာရှိတယ်လို့ဆိုတော့မြေမို့တောင်ထိပ်ဒီမြောက်ဝင်ရုံဆုံးထိပ်ဖြစ်မယ်ဘာဖြစ်လို့တော့ဆိုဒီအတ်ပလန်နက်ကြီးကကမ္ဘာလုံးကြီးကလေတုထဲမှာနေတာ ยัสสวะพะยาฮ้อได้เตียรอยาฉิเมซวยเลยกบาจีอ่ะโจจีตะคูเว้ยนี่ไอ้สัจจวะลาฤอาจารย์ยัสสวะพะยาฮ้อถ่าได้ตุฏฐันฤฉิเลยพุทธิสคอสโมโลจีปอเอ้อสุลณิกาโลกธาตุตุ๊กขอเลยอนันตสัจจวะลาอายุสะไตปันปัญญาก็กระเดดิลักขณฤเลยปอยัสสวะพะยาก็อนันตสัจจวะลาตลอดสัจจวะลาสุดะอะต้องโหพะยาโกไรต้องแก่ดาไม่หอบกูโลกธาตุสุดะอะต้องโหต้องเลย สุลณิกาโลกธาตุโลกธาตุကိုဖွဲ့စည်းပြီးတော့ပြတဲ့အခါမှာမြတ်စွာဘုရားကစัจจဝလာတထောင်ကိုสุลณิกาโลกธาตุလို့ဒီလိုသုံးတယ်စัจจဝလာတထောင်ဆိုတာဘာလဲလို့ဆိုရင်မြင့်မို့တောင်တစ်ခုနတ်ပြေ၆ထပ်ကတစ်ခုစီလူပြေဟောဒီလိုဖွဲ့စည်းထားတာနေတစ်စင်းလာတစ်စင်းအဲ့ဒါကိုစัจจဝလာတစ်ခုလို့သတ်မှတ်တယ်နေစัจจဝလာတစ်ခုအဲ့ဒါလို့စัจจဝလာဘောင်တထောင် အဲ့တော့လူပြည်တွေလည်းအများကြီးရှိမှာပြင်းမနေကြနဲ့ပြင်းလို့ရှိရင်သွားလဲပေါ့ဟိုဘက်ကနော်စัจจဝလာတထောင်တောင်ရှိတာပဲဟိုမှာလည်းလူတွေရှိမှာအခုကနကနဘာတော့ UFO အဲ့တော့ဂျိုသားဂျိုသားနဲ့ခေါ်တာကိုလည်းဂျိုသားပဲတပြင်းဂျိုသားတူကကိုလည်းဂျိုသားခေါ်မှာပဲလေနော်စတိုင်တော့တူချင်မှတူမှာပေါ့လူတွေအဲ UFO unknown flying object ဆိုရယ် UFO ပကံပြားပြန်ဆိုတာပြောနေကြတာလေအဲ့တော့မြတ်စွာဘုရားဟောထားတဲ့စัจจဝလာနေတထောင်လတထောင်မြို့တောင်ပေါင်းတထောင်မြို့တောင်ကိုမိပြီးတော့နေတဲ့ရပ်ပြေ၆ထပ်ကလည်း တခုစီတထောင်စီလူပြေကလည်းတထောင်စီဒီလိုသွားတာဆိုတော့၄ချွန်းတမြင့်မှုအဲ့ဒါလို့ရှိတာစัจจဝလာဘောင်တထောင်ကိုสุลณิกาโลกธาตุလို့ခေါ်တယ်စัจจဝလာဘောင်တထောင်မင်းစင်မိကလောစัจจဝလာဂရေတသိန်းမဟာလောကธาตุလို့ဒီလိုสุลณิกาโลกธาตุတုတ်မှာမြတ်စွာဘုရားကခေါ်တာ အားအားရရပြောတာမဟုတ်ဘူးအကြောင်းရှိလို့ပြောတာနော်ရသော်ဘုရားကအကြောင်းရှိမှခေါ်တယ်ဒီစကားမျိုးတွေမသိတာတော့မဟုတ်ဘူးရသော်ဘုရားကအကုန်သိတယ်အကုန်သိတယ်ဆိုတာဒိဗ္ဗစက္ခုညာနဲ့ကြည့်လို့ရှင်အကုန်မြင်ရတာမို့အကုန်မြင်ပြီးတော့မှသိတယ်အဲ့တော့ဒီစัจจဝလာတွေအားလုံးရှိတယ်သူစัจจဝလာထဲမှာရှိတယ်တရားတွေရဲ့အခြေအနေတွေကိုလည်းအကုန်သိတယ်ဘာလို့ရင်ဘာဖြစ်တယ်ဘာလို့ရင်ဘာဖြစ်တယ်
ဧကောင်းပြီဒီစัจ java လာဒီကဘာကြီးပြန်ပြီးတော့လူလောကမှာပေါ်ထွန်းလာတဲ့အချိန်မှာမြစ်မုတ်တောင်ခပန်းမှာလူလောကမှာရှိတဲ့ရေပြင်းကြီးတွေပေါ့အဲ့ချိန်နော်စัจ java လာကြီးပြန်ပေါ်လာတဲ့ဒီကဘာကြီးကဘာမြေကြီးပြန်ထွန်းကားလာတဲ့အချိန်လေးမှာပထမရေပြင်းကြီးရေရှိရင်ကြာရှိတယ်ဆိုတဲ့အတိုင်းဘယ်သူကလာစိုက်တာတော့လို့တော့မမေးနဲ့ပေါ့နော်
ရေကြီးပေါ်မှာမြက်ဘယ်သူဆိုင်လဲ။ဘူးဝမဆိုင်နော်။ရေကြီးရှင်မြက်ကရောက်လာ။သူ့အတူရောက်လာ။တပည့်နေလဲသူ့အတူရောက်လာတာ။အဲ့တော့ရေရှိတော့ကြာရောက်လာ။ကဘာဦးကာလမှာဒီကဘာမှာဖရာပနစုပွင့်မယ်ဆိုတာကြာပင်ကြီးတွေပေါက်လာတာအထိတ်မှတ်ကိုခြိလိုက်လို့ရှင်သိတယ်တဲ့။ဖရာပွင့်မဲ့ကဘာမှာကြာပွင့်ကြီးတွေပွင့်နေတယ်။ရှင်ပြင်ကြီးပေါ်မှာကြာပွင့်ကြီးတွေကြာပွင့်ကြီးတပွင့်နဲ့ဆိုရင်ဖရာတဆူပဲပွင့်မယ်နှစ်ဆူဆိုလို့ရှိရင်နှစ်ပွင့်ဆိုရင်နှစ်ဆူတဲ့သုံးပွင့်ဆိုရင်သုံးဆူလေးပွင့်ဆိုရင်လေးဆူငါးပွင့်ပွင့်တော့ငါးဆူဒီလိုသတ်မှတ်တယ်ငါးပွင့်နဲ့တော့မပိုဘူးတဲ့အနည်းအများဆုံးငါးပွင့်အနည်းဆုံးတပွင့်သာရကဘာတို့မန္တကဘာတို့သာရမန္တကဘာတို့ဗဒ္ဒကဘာတို့ဒီလိုခေါ်တယ်ပေါ့အသေးစိတ်သိကျင်လို့ရှိရင်မဟာဗုဒ္ဓဝင်ကိုဖတ်ကြည့်ပေါ့နော်ဘုရားဘာသာအကြောင်းအရာတွေကိုသိအောင်စ조사အထောက်ချာအဲ့ဒီမှာဗရကဘာမှာဖျားငါးစုပွင့်မှာဆိုတော့ကြာပွင့်ကြီးငါးပွင့်တွေ့ရတယ်အဲ့ဒီကြာပွင့်ကြီးတွေထဲမှာထူးထူးခြားခြားဖျားကိုယ်တော်မြတ်တွေဝိယုံသုံးဆောင်မှုအတွက်သင်္ကန်းတပိတ်ပရိခရာအစုံကြာဘူးထဲမှာပါလာတယ်တဲ့အဲ့ဒါကိုလူသားတွေကဘယ်သူမှမတွေ့ဘူး၊နတ်တွေဘယ်သူတွေလဲဘယ်သူမှမပေါ်သေးဘူး။အဲ့ဒီအချိန်မှာဗြဟ္မပြေကဗြဟ္မာတွေပဲရှိသေးတယ်။ဗြဟ္မာကြီးတွေကကောင်းကင်ယံမှာဒီကဘာမြေကြီးပေါ်ထွန်းမဲ့နေရာကြာပွင့်ကြီးတွေကိုချီးပြီးအဲ့ဒီကြာပွင့်ထဲမှာပါလာတဲ့သင်္ကန်းတပိတ်ပရိခရာလို့ဆိုတဲ့ဖရဲလောင်းတွေဝတ်ယုံတဲ့ဝတ်ယုံတွေကိုလာပြီးတော့ယူထားပြီးဗြဟ္မပြေမှာတိမ့်ထားကြတယ်။အဲ့ဒါကိုကြာသင်္ကန်းလို့ခေါ်တာ။အမေခုခေတ်တော့ကြာရိုးတွေမြင်ပြီးတော့ကြာသင်္ကန်းနဲ့15သိန်းလောက်တော့ပေးရထွက်ကျန်ကျန်ဖတ်မှန်းနော်ခုကြာသင်္ကန်းကအဲ့ဒါလို့မဟုတ်ဘူးကြာပန်းထဲမှာကြာဖွန်းနဲ့ကြာဘူးထဲမှာတဘာဝကနေပါလာတဲ့သင်္ကန်းမျိုးခုကြာသင်္ကန်းကြီးကဂုံဒီအိတ်ကြီးတို့အချမ်းကြီးတွေဘုန်းကြီးတို့လာပြီးတော့တခါလှူဦးတယ်ဘလောက်ပေးရတော့ဆို15သိန်းအမလေးဖြစ်မှဖြစ်ရလေဘို့လို့လည်းမရဘာလို့လည်းမရနော်15သိန်းပေးရတယ်အဲ့ကြာသင်္ကန်းဆိုပြီးတော့လားလှူထားတာရှိတယ်ဖရာပဲလှူလိုက်ပါတယ်ကိုကကြာသင်္ကန်းဝတ်တာမှမဟုတ်တာမြတ်စွာဘုရားရုပ်ပွားတော့ပဲလှူထားလိုက်တယ်ကြာသင်္ကန်းတစ်တာကြီးနဲ့ခုကြာသင်္ကန်းဆိုပြီးတော့ပေါ်နေပြန်လေတကယ်တော့စာကိုကြာကြာနာနာဖတ်ကြမယ်ဆိုလို့ရှိရင်အဲ့ဒီလိုကြာသင်္ကန်းမျိုးမဟုတ်ဘူးလို့သိဖို့လိုတာပေါ့နော်အဲ့တော့ဆိုလိန်လေလှည့်ပြားပြီးတော့တလွဲနားလေကုန်ကြမှာပေါ့ကြာပန်းထဲမှာပါလာတဲ့တဘာဝကနေဖြစ်ပေါ်နေတဲ့သင်္ကန်းမျိုးသင်္ကန်းနဲ့မဟုတ်ဘူးတပိတ်လည်းပါတယ်ဇန်နဲ့ပြိခရာတွေဒီလိုဆိုတာเนาะအဲ့ဒီတုန်းကလည်းဖရာဘွားနဲ့ဆက်ဆက်နေတယ်ဖရာလောင်တောထွက်လာတဲ့အခါအဲ့ကြာဝင်ကြီးတွေကရထားတဲ့သင်္ကန်းကိုအနောမတောင်ကမ်းမှာဂတိကာရဆိုတဲ့မြမကြီးကလာပြီးကတ်သွားတယ်လေလာကတ်သွားတယ်ဖရာလောင်ဝတ်လာတဲ့မင်းသားတွေဝတ်တဲ့ဝတ်စုံကြတာမြမပြေယူသွားပြီးတော့ဒုတ်တစေတီဆိုပြီးတော့စေတီတဲထားတယ်ဖရာလောင်ကစတုံးနဲ့စတုံးကိုဖြီးပြီးတော့အဲ့ဒီစတုံးရဲ့အရင်မှာတန်လျဲနဲ့ဖြတ်လိုက်တဲ့အခါခုခေဘိုဂေလောက်အနေထားမျိုးဆိုပြင်ရှိတယ်ပေါ့နော်လက်နှစ်သစ်လောက်ရှိတယ်အဲ့ဒီဖြတ်လိုက်တဲ့နေရာကသဖင်တွေကပြီကြမသွားဘူးကော်နဲ့ကတ်ထားတယ်လို့ပဲထုံးထားတဲ့ပုံစံလေးအပေါ်မှာဆူဆူချွံ့ချွံ့လေးတွေဖြစ်နေတာအခုခေကျတော့ကော်နဲ့ကတ်ဂျယ်လီနဲ့ကတ်ပြီးတော့ချွံ့တယ်မလေးနော်စပင်းလေးလဲကြမတော်အောင်လို့ခုလဲလှုပ်ကြတာရသော်ဘုရားလောင်းကတော့အဲ့လိုလှုပ်ထတာမဟုတ်ဘူးသူ့ဘာသူတဘာဝကချွန်ချွန်လေးဖြစ်သွားတာအဲ့ဒါကိုပဲစတုံးကြီးတင်လိုက်တဲ့အခါမဟုတ်တရုတ်လူတွေကဂေါရမစတုံးနဲ့ခေါ်သေးတယ်နော်အမှန်ကတော့စတုံးမဟုတ်ဘူးတေချာကြည့်လိုက်လို့ရှိရင်စံတုံးကိုအခြေခံကနေဖြတ်လိုက်တဲ့အခါအဲ့ဒီစုနေတဲ့အစုတွေကပြေကျမသွားဘူးတသက်လုံးဒီစပင်ကရှည်လဲမရှည်တော့ဘူး။ဒါကြောင့်မို့မြတ်စွာဘုရားကမြတ်စွာဘုရားရဲ့စပင်ရဲ့အရှည်ဟာလက်နှစ်သိရှိတယ်။လက်နှစ်သိရှိလို့ယဟန်တန်ဃာတွေကိုလည်းမြတ်စွာဘုရားကဝိနည်းဥပဒေပြညတ်ထားတယ်။ဘာလို့ပြညတ်တုံးဆိုတချို့ကိုယ်တွေကဆန်းရှည်ကိုယ်တော်ကြီးတွေရှိသေးတယ်။ဘုရားမပြညတ်တော့တချို့ကစပင်အရှည်ကြီးတွေထားတာခုခေတ်လည်းတွေ့ရပါတယ်ဆန်းရှည်ကိုယ်တော်ကြီးတွေ။နော်ဆန်းရှည်ကိုယ်တော်ဆိုတာဘုန်းကြီးတော့မဟုတ်ဘူးလူတွေကပြောတာ။စပင်ကြီးတွေဖားရချထားပြီးနေတာတွေရှိတယ်ပေါ့မျိုးသားတွေတဲ့အဲ့တော့မြတ်စွာဘုရားကသိက္ခာပုပြည့်ညတ်တဲ့အခါမှာဒွေမာတိကံဝါဒွေဝင်ကုလံဝါတဲ့စပင်ကို
ထွေမာတိကဆိုခေါင်းမရိပ်ဖယ်နှစ်လထားနိုင်တယ်နှစ်လမှတစ်ခါရိပ်လို့ရအာရရနေတိုင်းရိပ်ပဲရိပ်နိုင်မှာတော့အဲ့တော့ထွေမာတိကံဝါနှစ်လဒုဝင်ကုလံဝါလက်နှစ်သိက်ဆဝင်ရဲ့အရှိပမာဏလက်နှစ်သိက်ထားကောင်းဘုန်းကြီးဆဝင်ကြီးရှင်နေနဲ့တော့မကဲ့ရဲ့လေနဲ့လက်နှစ်သိက်နဲ့သာတိုင်းချီမရှိသေးရင်နေလို့ရတယ်ဆိုတော့မှတ်တာအဲ့တော့လက်နှစ်သိက်ဆိုတဲ့ဆဝင်ကအခုခေတ်ယောက်ျားတွေထားတဲ့သပင်လောက်တော့ရှိလိုက်မယ်ထင်တယ်နော်အဲ့တော့ဘုန်းကြီးတွေအဲ့ဒီလောက်ထားရင်တော့နှာစည်းတက်တာလိုက်မယ်ထင်သို့တော့အခုကခေါင်းပြောင်းအောင်ရိတ်ထတာကစတိုင်တစ်မျိုးဖြစ်နေတယ်အခုမြတ်စွာဘုရားရဲ့တရားတော်အရာဆိုရင်လက်နှစ်သိသို့မဟုတ်နှစ်လထားနိုင်တယ်အဲ့ဒီနေရာမှာလဲဝိနည်းစကံရသတ်မှတ်ချက်တစ်ခုရှိသေးတယ်နှစ်လပြည့်ရင်လည်းရိတ်တယ်တချို့သပင်ကတန်တော့နှစ်လမပြည့်ခင်ပဲလက်နှစ်သိဖြစ်ရင်လည်းရိတ်တယ်ဒီလိုဆိုလိုတယ်လက်နှစ်သိတဲ့တော့မကြောစီနဲ့တဲ့အချိန်အားဖြင့်နှစ်လတည်းမကြောစီနဲ့တဲ့နှစ်လမပြည့်ခင်လက်နှစ်သိကြော်သွားတဲ့သဖြင့်ဆိုလဲရိတ်တဲ့နှစ်ခုစလုံးကန့်တတ်တာနော်ကောအဲ့ဒီမှာရသော်ဖျားအလောင်းတော်ကိုအနောမှာတောင်ကမ်းမှာလာပြီးတော့ကတ်တာလဲကြာပွင့်နေကရတဲ့ကြာသင်္ကန်းပရိက္ခရာပဲဖြစ်တယ်ပေါ့ဟောဖျားဘွားနဲ့ဂျာနဲ့ဆက်ဆက်ပုံလေးတွေကိုပြောပြတာနော်ကြာဟာကဘာရဲ့အထိတ်မှတ်တစ်ခုလည်းဖြစ်တယ်ကြာပွင့်ကိုချိပြီးတော့ဒီကဘာမှာဖရာဘနစုပွင့်မယ်ဆိုတာကိုပြောလို့ရတယ်တဲ့ဒါကြောင့်မို့ရသော်ဖရာရဲ့ဘဝကြာနဲ့ဆက်ဆက်နေတယ်ဒီလိုမှတ်ရကဲအဲ့ဒီလိုဖရာအလောင်းဟာ6နှစ်ပတ်လုံးတရားဓမ္မချင့်ကြံကြိုးကုတ်အားထုတ်လိုက်တယ်နီးစနစ်တွေလွဲမားနေသည့်အတွက်ကြောင့်တရားတို့တရားမြတ်မရဘူးဝေးနေတယ်ခန္ဓာကိုယ်ပင်ပန်းယုံတာဖြစ်တဲ့တပအကျင့်တွေကိုကျင့်လိုက်တာအယိုးဘော်အေးတင်တဲ့အဆင့်မျိုးထိအောင်ရောက်သွားတော့ဒီတက္ကနစ်တွေလွဲနေလို့မှန်ကန်တဲ့နီးလန်းကိုသူကိုယ်တိုင်စဉ်းစားပြီးလမ်းစဉ်ပြောင်းတယ်အာနာပါနကမ္မထာနဲ့ချင့်တဲ့အခါမှာဖျားဖြစ်သူရောက်သွားတယ်ဖျားစားပြီးတော့ဖြစ်တယ်ပေါ့အဲ့ဒီဖျားဖြစ်သူရောက်ပြီးတဲ့နောက်မှာ49ညခရာဒေတာမှာပဲသတင်းသုံးတယ်သတင်းသုံးတာပရမဗောဓိပင်အောက်မှာ9ညတမဘတ်ချမ်းသာခံစားပြီးတော့ဒီတိုင်းထိုင်နေနောက်တစ်ခါဗောဓိပင်ရဲ့အရှိဘက်အရှိမြောက်ဘက်ကနေပြီးတော့ကုန်းလေးတစ်ခုကနေမတက်ရက်ပြီးတော့ဘောရိပင်နဲ့ပလင်ကိုချိနေတာအဲ့ဒါက9ရက်ကျေးဇူးတင်တယ်ဒီပင်အောင်မှာထူးခြားတဲ့တရားကိုသူရလို့ကျေးဇူးတင်တယ်ဆိုတဲ့အနေနဲ့ချိတာချိတဲ့အခါမှာမျက်စိမမှိတ်လို့အာနိမိတလို့ခေါ်တယ်မျက်တောင်မခတ်ဘူးစူးစူးဆိုက်ဆိုက်ပီတိတွေကြောင့်လို့မျက်တောင်မခတ်ဘူးခုခေတ်လူတွေလည်းရှိတယ်ပီတိဖြစ်ရင်မျက်တောင်မခတ်ဘူးလို့ပြောတယ်နော်ကြောက်ရင်လည်းမျက်တော်မခတ်ဘူးမျက်လုံးကြီးပြူးနေတယ်ကြောက်စရာမြင်ရင်လည်းအဲ့ဒါလိုဖြစ်တတ်တယ်ဘုရားမျက်စောဘုရားဟာမျက်တော်မခတ်ဘဲနဲ့ခொနည်းတိတိကြည့်နေပြီးတဲ့နောက်မှာဗောဓိပင်နဲ့အဲ့ဒီမတ်တက်ရက်ပြီးတော့ကြည့်တဲ့ကြားမှာအရှိအနောက်ဈဉ္ညံလျှောက်ခဲ့တယ်ခொနည်းရက်ဒါဗောဓိပင်နားရတယ်ပြီးတဲ့အခါကျတော့ခက်လန်းလန်းလေးမှာနတ်တွေဖန်ဆင်းထားတဲ့ကမ္မထံကြောင်ရတနာကရဆိုတဲ့ကြောင်းကလေးမှာအထဲထဲဝင်ပြီးတော့အဘိဓမ္မာတရားတွေကိုအထူးအလေးထားပြီးဆင်ញင်သုံးသက်တယ်တဘာဝတရားတွေကိုဆင်ញင်သုံးသက်တာ9ရက်အဲ့ဒါကိုရတနာကရတတဟလို့ခေါ်တယ်အဲ့တော့ဗောဓိပင်နားတယ်မယ်ဖုရား၄ဘတ်လောက်သတင်းသုံးသွားတယ်ပြီးတဲ့အခါကျတော့မှဖယ်ကြွသွားတော့ဆိုအစပါလညောင်မရင်ကြွသွားတယ်အဲ့ဒီမှာလဲတဘာဝချမ်းသာခံစားပြီးတော့9ရက်သတင်းသုံးတယ်အဲ့ဒီကနေထတဲ့အခါဘယ်သွားတော့ဆိုရင်ဗောဓိပင်ရဲ့ရှေ့တောင်လောက်မှာရှိတယ်မုစလင်နာဆိုကြီးပင်ရှိတယ်အဲကြီးပင်နားမှာလည်းရေအိုင်ကြီးတစ်ခုရှိမြတ်စွာဘုရားဟာကြီးပင်အောက်မှာထိုင်ပြီးတော့တမဘတ်ဝင်စားနေတဲ့အချိန်မှာမိုးအချီကျေရွာလိုက်တာခொနည်းတီတီမိုးရွာနေအဲဖေရမိုးရွာနေတော့ရာသီဝရုကလည်းအမတန်အေးမိုးကလည်းဆွေးနေတယ်ဒါကြောင့်မလို့ရေအိုင်ထဲကနဂါကြီးကတက်လာပြီးတော့ကြီးပင်အောက်ထိုင်းနေတဲ့မြတ်စွာဘုရားကိုမိုးလေမဆင်ရအောင်လို့ဆိုပြီးတော့ဖရားခန္ဓာကိုမထိရအောင်ခတ်ခွေခတ်ဝေးဝေးရနေပြီးတော့သူ့ရဲ့ခန္ဓာကိုယ်နဲ့ခွေပြီးတော့ပတ်ထားလိုက်တာเนาะဖရားကိုမထိဘူးเนาะခတ်ဝေးဝေးရနေခွေပြီးတော့ပတ်ထားလိုက်တာဒီကမ္မထမ်းကြောင်းကလေးလိုတိုက်ခန်းကလေးတစ်ခုလိုဖြစ်တယ်အပေါ်ကနေပြီးတော့သူ့ပပင်းကြီးဖြန့်ပြီးတော့မိုးထားတာမြတ်စွာဘုရားကိုလေနေမိုးရေပေါက်တွေမထိအောင်လုပ်တာအဲ့ဒါကိုအခုတော့မဟုတ်ပါဘူးဖះကနဂါးကြီးပေါ်တက်ထိုင်နေတဲ့ပုံကြီးလေးလှုပ်သေးတယ်ဖះကရေကန်နဲ့လည်းရောက်နေသေးတယ်မ
bông yếm đi mà nè đấy lúc đó bố sẽ lấy na gì anh gì ai nấy mà nè ra cái nghe ha nè ra phe nè ra mồ phu ai gì ai nấy cái nghe ha đó là vì rồi nhớ so phe ấy cô ở cả quê lúc bị vụ lá thay na lá lâu thả ai đó khu thu ra lưu địa và lưu thị luôn số nghe ha quê bỏ mà phe đã thay hồ công an nhau lúc lâu lại về lưu niệm đó ai đó con yếm đi đi ai đó lưu niệm đó và qua đã sa thế cha mà phát ra lưu đi lục sét toàn sa thế cha mà phát lưu phụ ra cái nhà mà đào mà về bà ma đi làm thì toàn lục thà gì ai nấy mà nghe khui nè nghe cái ông phía toàn lục thà sa nếp pin nè nhì nè bông giấy mà hộp phủ lục đi lục mà sa bông giấy cả đó mỗi đi đá vào đi lục bốn bốn lục ngon lục pin đấy thôi tôi được gọi nè trong phần tiền pin chết đấy thay vì vậy tôi có ra anh xin cái khăn bì rồi tôi có ra anh mua cà pin đấy thôi cứ tôi giả trên lục lục đó ai là cái muslim nào ta đó nào ví dụ lên nó về ao nhà so với nhà chọn chọn là con này so alon lấy xe này cố vậy lấy xe này cố nhà trên tàu ví dụ ta bảo ta bán đi cả số này anh ấy tàu máy ngã công này đi cả phía sau mông chuyện trên này đó mông phía sau đều là ví dụ cái đấy anh ấy anh ấy so với nhà sát đến ví dụ mông phố mới bị để khám sao bảo là nhà mình cũng toa biến chọn toa biến chọn toa để khai trả mà thế giờ đó mà vậy linh em muốn xin nhân xin ra để chỉnh đi mà phát triển đấy thế giờ cả mình đam linh này để tập hóa đi cả đấy ở đi nhà sĩ đồ này lưu ý sĩ cả cam go ayo ni bên mà mình mua bì rồi tuyệt đa ni chứ ở đó hôm nay thế giờ cả mình đang nên nên bì lưu ý anh ấy thay này nay xin chỉ lại để sĩ biết sĩ à cao lại thả luôn thì luôn ở đuôi li quên toa để chỉnh đi mà ở đuôi li quên toa để chỉnh đi mà tam đi bia ma gì à sao chỉ nè tam đi bia ma gì à biết sao bia thì lưu tuổi lại thà lưu về tuổi xem bia đó xem bia đó cái gì đó biết gì đó mà về xem bia thì à họ bảo lưu số là tao mà nè lưu thì lưu số ra bỏ nó ở đây này mà tôi chưa mấy con trâu đây biết sao bia tao bây giờ đang nhận này mà đi u là đấy bây giờ lấy phải áo rồi bảo mình phe cái đó cứ lưu thì à họ bảo bảo mình phe cái đó bảo biết lưu thì à mà họ rồi lưu xem bia ra này bỏ thì cái đó rồi bất cứ về phe phe thế bảo hoa ở biểu ra, nhớ so với ai cả, tây giá của chị đấy, tây giá nào mà bao gồm thì chị đấy, thì nó khu chị này đấy chạy lên mà, thì lưu về phía mà, tây giá cả tây miền này đấy, lên này đấy, từ đó vào đây này thà cả, em ta mà cam công ai ở đây, làm mồi để xây này, xin này đấy, xây này chạy lên mà, nhớ so với ai thì lưu về đuổi về mà bỏ, thì đuổi để xóa lại, khi nào lấy phía thà ba, khi nào lấy phía đấy chạy, chỉ mà là đóng mà nó khó ra. Cái gì đó chứ mà mình đau mà lên nhớ sợ bây giờ khó mà bà thì lưu về nào lại à nó ở đâu để chú ạ bây giờ tao bây giờ đang nhận xe đó này mà đi u la rồi bà rồi mệt ra chả ở lúc mà đi ra cô ra lên cô tao bây giờ còn mà đuổi lại xây biệt thự nhiều đuổi mà bỏ mấy bà cả công gia khám đi rồi trong thai đó này cái lý cả trong lên đi đấy số bao nhiêu bà thì lưu về miền mà về bỏ nó tôi ở trong sinh ra này đi lưu em miền mà bỏ, em làm nhớ so với anh miền nào, anh biết là, nào tôi phải cái chim này suy, nhớ so với anh, tao bây giờ đang nhớ nói gì à, nhớ sinh này là tôi đang tuổi đấy, nhớ sinh miền, nhớ sinh gì đấy, nhớ miền này là học cái là chim mà miền nào đi, nhớ sinh số là tông cha mà miền nào đi, nhớ miền này là phải học này, từ chỗ tao bây giờ đang nhớ này cho nó omnipresent, anh nhớ sinh này để tao bây giờ đang nhớ nhiều, mi thôn tha được rồi, anh nhớ lên này để tao bây giờ đang nhớ nhiều, phải ăn làm khám mũ, nhớ, cháu đi làm gì mũ phải anh này khép chạy, bốc gù gì đi cả, bưu biếu lại xem, ngài đâu mà để tâm như đàn nhà như xí để, toa nì đông yo, nó thay nì đông yo, giăn nì đông yo, nô nì đông yo, ít biếu nì đông yo thì nhà như xí nì để lại xua, nó ít biếu nì đông nhà như ti nì để xua, thế này mà, ở đây là omnipresent sao mà phim, ở đây, nhớ sao bây giờ tâm như đàn nhà ngài bưu hà đông lo xua, ti chân lo chi lại lo xí, thế này hoàn toàn ti toàn, à chán chuyện mới xí ti. Thì lưu sổ lô ra. Chàng chú em xì. Tí chân này sắp chết được khu vụ. Chí lại thả này. Còn lúc đi tỏa ra lưu. Thì lưu sổ lô ra. Nó. Phó yếu đưa rồi. Sinh ra chú bảo là. Cô tí chân này sắp chết. Không có chân này. Cô bỏ là mà mà mô ra. Nhà sao bây giờ là. Tú tí chân lưu chí lại để sổ lô xì. Còn lúc bí bí hoa gì. Tí tỏa ra. Thì lưu sổ lô ra. Tạp như đàn nhàn sổ lô. Nó. Ở đây là nà lê vô lô rồi bó. Nhà sao bây giờ tạp như đàn nhàn. À tông cha mà tí đi. Cô lê thê xì để đá gà lê đá hoa bê. Chí bảo là. Mà khô khê nê đá gà bia bạ mà là. Bia phu lưu gà lì mà đá gà lâu lâu mà. Nhàn sổ ra lê đi đáy mê lì. Lưu gà lâu lâu mà nhàn gà tỏa ra lì. Thì đáy ế nì lưu gà rồi bê nhàn gà lạ lê. Lưu ế mà rồi tu lê ế mà bỏ. Nó.
ဒီလိုပဲဖြစ်ရမှာပေါ့ဒါကတဘာဝကြအေးအဲ့ဒီမှာလောကကြီးကိုချိလိုက်တယ်ပြမကြီးလာတောင်းပန်ပြီးတဲ့နောက်မှာလောကကြီးကိုချိလိုက်တယ်လူတွေရဲ့အနေထားကိုချိလိုက်တဲ့အခါကြာလေးမျိုးနဲ့အလားတန်သွားတွေ့အဲ့ဒီမှာလဲကြာပါပြန်တယ်ကြာလေးမျိုးဆိုတာဘယ်လိုကြာမျိုးတော့ဆိုရင့်ပြီးတော့ကြာဘူးကြီးဟာရေမျက်နှာပြင်ပေါ်တက်လာပြီးတော့ရင့်တန်းနေတဲ့ကြာဘူးကြီးအောင်းအောင်းမြင်းမြင်းကြာဘူးကြီးဟာမနဲ့နေထွက်တာနဲ့ပွင့်တော့မယ်ဆိုတဲ့အနေထားမျိုးရနေလဲထွက်လိုက်ရောကြာပန်းကြီးကပွင့်လာအဲ့ဒါလို့ဒီကနေ့ပွင့်တဲ့ကြာဘူးကြာတမျိုးဟောနောက်တစ်ခါကြီးလိုက်တဲ့အခါကျတော့အဲ့လိုရေမျက်နှာပြင်ပေါ်တက်မလာသေးဘူးသို့တော့ရေမျက်နှာပြင်နဲ့တညီတဲလို့ဖြစ်လာပြီနောက်ရက်ဆိုရင်တေချာလွတ်လာပြီသူလဲပွင့်တော့မယ်ဟောနောက်ရက်ကျမှပွင့်မယ်ကြာမျိုးကတမျိုးတခါရေထဲမှာမြုပ်နေပြီးတော့အပေါ်ကိုလုံးဝမတက်သေးဘူးလင်းငယ်ရဲ့နေမှာအပေါ်ရောက်လာမယ်ကြာမျိုးကတမျိုးဟောနောက်တစ်ခါကရေထဲမှာငုတ်ပြီးတော့ငါးစာလိမ့်စာဖြစ်ပြီးတော့မပွင့်တော့တဲ့ကြာကတမျိုးဟောတရဝါရီရဲ့အနေထားကိုကြည့်လိုက်တဲ့အခါကျတော့ကြာလေးမျိုးနဲ့မြတ်စွာဘုရားအဋ္ဌဉာဏ်နဲ့ပေါ်လာတယ်တဲ့လူတွေဟာအဋ္ဌဉာဏ်အမတန်တထက်မြက်တဲ့ပုဂ္ဂိုလ်တွေကြတော့ခဏိပွင့်မဲ့ကြာမျိုးလိုပဲဆင်းသင့်ဖြစ်နေပြီနေရောင်တင့်နံနဲ့ကြာကြီးတွေပွင့်တော့မယ်ဆိုအနေထားမျိုးဟာဘယ်လိုပုဂ္ဂိုလ်တွေတုံးဆိုရှင်ကွန်တင်ညာတော်လိုဥက္ကဋ္ဌတင်ညူပေါ့အချင်းလေးပြောတာနဲ့သဘောပေါက်ပြီးတော့အဋ္ဌဉာဏ်ပွင့်လင်းသွားတဲ့ပုဂ္ဂိုလ်မျိုးတွေကိုဒါဒီကနေ့ပွင့်တဲ့ကြာနဲ့အလားတန်အဲ့ဒါနဲ့ပတ်သက်ပြီးတော့အသေးစိတ်ဟောထားတယ်ပုဂ္ဂိုလ်၄စင်ကြာ၄ပွင့်ဆိုတာအဲ့ဒီမှာလည်းပဲကြာအဓိပ္ပာယ်တွေရှိတယ်ပေါ့ပုဂ္ဂိုလ်ကဥက္ကဋ္ဌတင်ညူပုဂ္ဂိုလ်အချင်းတုပ်ကလေးပြောလိုက်တာနဲ့နားလည်တဲ့ပုဂ္ဂိုလ်ကတစ်မျိုးဝိပင်စိတင်ညူတဲ့အချင်းကိုထပ်ပြီးတော့ချဲ့ပြောမှနားလည်တဲ့ပုဂ္ဂိုလ်ကတစ်မျိုးနေရတဲ့တစ်ဖြည်းဖြည်းချင်းသီလစောင့်တည်လိုက်နော်ကမ္မထာလေးကျင့်လိုက်ရိတ်သာသွားလိုက်ဆယ်ရစခန်းလေးဝင်လိုက်နော်အဲ့လိုလေးလုတ်ပံများတဲ့အခါမှာပွန့်ပြက်ပြတ်သွားမဲ့ပုဂ္ဂိုလ်ဟာတမျိုးအာမငယ်နဲ့ကျလာဆယ်စခန်းအချိန်ချင်းဝင်ပွန့်ရင်ပြတ်မှာပဲထေချာတယ်နော်ပွန့်ပြက်ကလေးပြတ်သွားအဲ့ဒါနေရပုဂ္ဂိုလ်လို့ခေါ်တယ်ဒီလိုမလုပ်ရင်တော့မရဘူးနော်အဲ့ဒါတပတ်ခါမှာပွင့်မဲ့ဟာမျိုးမပွင့်သေးလို့စိတ်မပြည့်နဲ့တပတ်ခါရောက်ရင်ပွင့်ဟောနောက်တစ်ခါကရေထဲမှာမတက်လာတော့ဘူးငါးရီလက်တွေစားတာနဲ့ပဲပြောက်သွားမဲ့ကြာမျိုးဆိုတာကြတော့ဒီဘဝမှာတရားမရဘူးတဲ့နော်ဘယ်လိုပဲကျင့်ကျင့်တရားမရနိုင်တဲ့အဆင့်မျိုးဖြစ်တဲ့ပုဂ္ဂိုလ်မျိုးဗဒ္ဓပရမလို့ခေါ်တယ်စကလုံးဒီပင်လင်သူ့ဖို့တရားစကလုံးဒီပင်လင်သူ့ဖို့အလွန်ဆုံးပဲတဲ့တရားတို့တရားမြတ်တော့ရမှာမဟုတ်ဘူးသူတို့ပြောတာနော်သို့တော်လည်းအဲ့ဒီပုဂ္ဂိုလ်လည်းအာမပြက်နဲ့ဒီဘဝကြာဘူးထားတဲ့စကားနောက်ဘဝကြာလို့ရှိရင်သူကဝါသနာဘာခိယလို့ခေါ်တယ်ဝါသနာအရာဖြစ်ပေါ်လာနိုင်တယ်ပေါ့အဲ့ဒါလိုပဲမြတ်စွာဘုရားဟာတရားလေးမျိုးကိုကြာလေးမျိုးနဲ့နှိုင်းရှင်ပြီးတော့မင်ကြားတော်မူခဲ့တာပေါ့မြတ်ဗုဒ္ဓရဲ့ကြာပန်းအမှတ်တရတွေကရှိနေတုံးပဲလို့ဒီလိုဆိုတာပေါ့နော်ကြာနဲ့အနာဒရာအဲ့တော့ဘုန်းကြီးတို့တွေနေရပုဂ္ဂိုလ်ဆိုလို့ရှိရင်တော့သီလဖြစ်ကျင့်လိုက်တမာတိလေးကျင့်လိုက်ဝိပဿနာတရားလေးအထုတ်လိုက်တယ်ဒီလိုလောက်အောင်လောက်သွားရင်လောက်သွားရင်တဖြည်းဖြည်းမကျွားဖြစ်လာပြီးရင့်တန်လာတဲ့အခါမှာတရားတို့တရားမြတ်ရသွားမှာပဲလုံနေဖို့သာကိုတောင်သွားနေလို့ရှိရင်ရောက်မှာပဲဆိုပါစို့ဝိလန်နဲ့ခကြီးတစ်ခုသွားတဲ့အခါကားနဲ့သွားတဲ့လူတွေကရောက်ပြီးတော့ပြန်တောင်လာပြီးဆိုတဲ့အချိန်မှာခြေချင်းလျှောက်တဲ့လူကတော့မရောက်သေးဘူးလေသို့တော်သူလည်းဆက်လျှောက်နေရင်တော့မရောက်ခဲမရှိဘူးရောက်သွားမှာပဲရောက်သွားမှာအဲ့ဒါကြောင့်ကိုစိတ်မပူနဲ့ရောက်တန်ရောက်တဲ့အချိန်ရောက်မှာပဲဒီနေ့ကျတော့ရောက်သွားမှာပဲလုံနေတန်သာကိုတောင်လမ်းလျှောက်နေတန်သာကိုတောင်ဒီလိုမှတ်ရဟုတ်ပြီဒါလည်းမြတ်စွာဘုရားဘုရားနဲ့ဆက်ဆက်နေတဲ့ကြာတစ်ခုပဲဟောနောက်တစ်ခုကတော့မြတ်စွာဘုရားကိုယ်တိုင်ကိုယ်ကငါဟာကြာနဲ့တူတယ်လို့မိန့်ချခဲ့တဲ့စကားငါဟာကြာနဲ့တူတယ်ကြာကဘယ်လိုတော့ဆိုကြာဆိုတာရေထဲမှာပေါက်တယ်ရေထဲမှာကြီးတယ်ရေထဲမှာပွင့်တယ်သို့တော့အဲ့ဒီကြာသည်ရေနဲ့ရေလူးသလားလို့ဆိုမလူးဘူးကြာတဲ့ရေထဲမှာပေါက်တယ်ရေထဲမှာကြီးတယ်ရေထဲမှာပွင့်တယ်ဆိုတော့ဒီကြာဟာရေနဲ့ကြာတော့လုံးဝဆက်ဆက်လို့မရဘူးရေမထီဘူးရေမလူးဘူးဒီကြာဒါကြာရဲ့ထူးခြားချက်တစ်ခုပဲရေတဲ့ဘလို့နဲ့နဲ့ဒီကြာမှာရေပေသွားတယ်လို့မရှိဘူးပေါ့ရေမကတ်ဘူးပေါ့ရသော်ဘုရားကငါလည်းပဲကြာနဲ့အလားတန်ဒူတယ်တဲ့ငါဟာလောကကြီးမှာမွေးတယ်တဲ့လောကကြီးမှာကြီးတယ်လောကကြီးမှာနေတယ်ဒါပေမဲ့လောကကြီးပေါ်မှာငါတန်ရောစင်မရှိလောကကြီးနဲ့ငါမှာတွေ့တာမှုမရှိဘူးလို့ဒီလိုခေါ်တယ်။ဟောဒါကြာရဲ့နမူနာပဲเนาะကြာရဲ့အမှတ်တရအဲ့တော့ဒီနေရာလေးမှာခေါင်းကြီးတို့တွေကြာရဲ့နမူနာယူပြီးတော့တင့်ကြွကြုတ်အထောက်ကြအောင်နေတာအဓိကမဟုတ်
Luloka Luri Taiwai Ma Navy Melu. Pesha Yamaga Palendo Sing Dredamu the Pesha. Dredamu Pesha Ma Tayozin Sura Tao Koramobu Tamiu Koramobu Pisiu Koramobu Pisine Luce Cha Lucine Tatamiru Ye Cha Setwe Pini Dredamu Lia Tayozin Luke. Eh Doja Mavi Dama Chane. Tayozin the Mi Tayozin Ishi Tayozin Pyame. เอ็มลาจาเนี่ยไม่ขอไว้ไม่เปล่าเว้ยไอ้หลุนนี่รู้ใช่ถ้าไม่หม่ำมูตาโยเซ็นဖြတ်တာမဟုတ်သာသမီးဖြတ်တာမပြဘူးဆိုတာသိတယ်လေတော်ကြတယ်လီဖုန်းလေးဆက်ဘလောက်ဝေးနေနေတယ်လီဖုန်းလေးကလာသေးတာခုခေတ်ဆိုလို့ရှိရင်ပြမှာမပြတ်တော့เนาะအဲ့တော့တန်ယောဇင်ဆိုတာဘာကိုခေါ်တာတော့ဆိုတော့တည်တည်ချာချာသိဘူးတာတန်ယောဇင်လို့သမီးတန်ယောဇင်လို့ပြောပြီးမဲ့လို့စိတ်နဲ့တာသမီးရဲ့ရှားမှာရှိနေတ
တွဲတော့တွဲနာပဲမကပ်ဘူးလေနော်တွဲတော့တွဲနာမကပ်ဘူးထိတော့ထိနာပဲမကပ်ဘူးအဲ့ဒီကြားထဲမှာဂလူးလေးထည့်လိုက်မယ်ဆိုရင်ဘယ်လိုနေမလဲကော်လေးတုပ်လိုက်လို့ရှိရင်ကတ်သွားအဲ့ဒီလိုစူပါဂလူးလိုဟာမျိုးဂလူးကိုတန်ရောစင်လို့ခေါ်တာစက်ကူကိုဆုပ်ပြေးရမှာမဟုတ်ဘူးကြားထဲကကော်လေးကော်အစည်းလေးခြောက်တော့လို့အမတန်ရောစင်ဖြတ်တယ်ဆိုတာအဲ့ဒါမျိုးပြောတာရှိနေမယ်လေပစ္စည်းဥစ္စာဆိုတာရှိနေမယ်ရှိရမယ်ပစ္စည်းကဘာအတွက်တုံးသုံးဖို့လေအဲ့ဒီပစ္စည်းကသုံးဖို့သို့တော့တွေ့တာပြီးတော့ထားဖို့မဟုတ်ဘူးအသုံးပြုဖို့ဘုရားမြတ်စွာလက်ထက်တော်အခါကလာတော့ကအဲ့လိုကြာပန်းလို့ကျင့်သွားတဲ့မိသားစုတွေအများကြီးရှိမိမိတို့အိမ်တောင်မှာပဲနေရင်ကနေပြီးအနာဂတ်ဖြစ်သွားတရားကျင့်ရင်လည်းဒီတရားကိုတော့ဘုန်းကြီးသီလရှင်မောနိုင်တဲ့လူတွေသဘောကျနော်ဘုန်းကြီးသီလမောဘုန်းကြီးဖေမောနိုင်ဘူးသီလရှင်လည်းမောနိုင်ဘူးတရားတို့တရားမြတ်ရနိုင်တယ်ဆိုသဘောကိုကြာနော်အဲ့ဒီမှာမြတ်စွာဘုရားလက်ထက်ကအနာဂံမိသားစုတွေအများကြီးရှိတယ်။အိမ်မှာမိသားစုနဲ့နေရင်းမဲ့တရားဓမ္မတွေရတယ်။အနာဂံဖြစ်သွားပြီဆိုလို့ရှိရင်ဇနီးမောင်နှံလိုနေတာမဟုတ်တော့ဘူးမောင်နှမလိုဖြစ်သွားတယ်။အဲ့ဒါပဲကွက်ပြားချာ။လောကီကိစ္စတွေကိုမလုံတော့ဘူးစီးပွားဥစ္စာနဲ့စားဝတ်နေရေးလောက်ပဲ။ကျွေးတာနဲ့ပဲစားမယ်။ကျွေးတာနဲ့စားပြီးတော့ဒီလိုပဲနေသွားကြ။အနာဂံဖြစ်သွားတယ်။အဲသောတာပန်လောက်ဆိုရင်တော့စီးပွားတွေရှားသေးတယ်။လူတွေတန်းတယ်သောတာပန်ဖြစ်တဂရဂံဖြစ်သွားရင်လည်းစီးပွားရှာတယ်လှူတယ်တန်းတယ်အနာဂံဖြစ်သွားရင်စီးပွားလည်းမရှာတော့ဘူးเนาะမိသားစုလိုလည်းမနေတော့ဘူးသို့တော့မောင်နှမတွေလိုတုံးနဲ့တူမေတ္တာမပြတ်နေကြတယ်အိမ်မှာတော့နေတာပဲဘုရားလက်ထက်ကအဲ့လိုမျိုးတွေအများကြီးရှိအေးသူတို့ရဲ့အနေထိုင်ကဘာနဲ့တူတော့ဆိုကြာဟာရေထဲမှာပွင့်ပြီးတော့ရေထဲမှာကြီးပြီးရေထဲမှာရေထဲမှာပေါက်ရေထဲမှာကြီးပြီးရေထဲမှာပွင့်ပေမဲ့လို့ရေနဲ့မလူးသလိုပဲရေနဲ့ညစ်ပေခြင်းမရှိဘူးအဲ့ဒါလိုပဲလူရဲ့စိတ်ဓာတ်ဟာလေတာယောစင်တွေတွေ့ပြီးတော့ညစ်တွဲနေတာမျိုးမရှိစေရဘူးကြာကိုဥပမာထားပြီးတော့ကြက်ကြက်ညို့ကိုအထောက်အပံ့ရသော်ဗျာကိုယ်တိုင်ကိုယ်ကသူ့ကိုယ်သူကြာနဲ့တင်စားပြီးတော့မိန်ချခဲ့တယ်ဆိုတာငါဟာလောကမှာမွေးတယ်လောကမှာကြီးပြင်းလာတယ်လောကထဲမှာပဲနေတယ်သို့တော့ကြာလိုပဲကြာဟာရေထဲမှာပွင့်ပြီးတော့ကြီးပြီမဲ့လို့ရေနဲ့မလူးသလိုငါလဲလောကနဲ့ဒီအတွေ့အတာမှုတွေနဲ့ညှိကချင်းလုံးဝမရှိဘူးညှိကချင်းမရှိဘဲနဲ့ရသော်ဗျာဟာလောကသားတွေရဲ့အကျိုးကိုဆောင်ရွက်ပေးတယ်အဲ့ဒီစန္ဒမူနာဟာအင်တန်မှထူးခြားတဲ့စန္ဒမူနာတစ်ခုပဲဒီကြာပိုင်းရဲ့နမူနာကိုယူပြီးတော့ဘုန်းကြီးတို့တွေရဲ့စိတ်ဓာတ်လုံးဆရာရှိတာလုံးမယ်တွေ့တာမှုဆိုတာတွေမထားဘူးဘာနဲ့ရသော်ဗျာအလောင်းဟာဘာနဲ့လေ့ကျင့်ခဲ့တယ်လဲလို့ဆိုရင်ပါရမီ7ပါးထဲမှာမေတ္တာပါရမီဥပေက္ခပါရမီဆိုတာရှိတယ်။မေတ္တာပါရမီဆိုတာအားလုံးရဲ့အကျိုးစီးပွားကိုလိုလားပြီးကိုယ်ကူညီနိုင်တာကိုကူညီတယ်ဒါမေတ္တာပါရမီလို့ခေါ်တယ်။တရားတွေရဲ့အကျိုးကိုဆောင်ရွက်တယ်မေတ္တာပါရမီဥပေက္ခပါရမီဖြင့်ဘာလုပ်တယ်လဲလို့ဆိုတော့အဲ့ဒီအကျိုးဆောင်ပြီးတဲ့နောက်မှာခုခေတ်တော်တော်များများကသူများအကျိုးဆောင်ထားပြီးလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကြည့်နေတယ်ငါကြတော့လုတ်ပေးလားလို့မလုတ်ရင်အပြစ်ပြောပြီဘယ်တော့ငါလုတ်ပေးရဲ့ငါကြတော့မလုတ်ဘူးယေရှုမတိတတ်ဘူးဆိုပြီးရှုတ်ချတယ်လေအဲ့ဒါဘာမရှိလို့လို့ဆိုဥပ္ပခာမရှိလို့ကိုလုတ်တဲ့အလုတ်ပေါ်မှာမျောလင်းချက်တစ်ခုရှိနေသေးရင်ဥပ္ပခာမရှိတာပဲတဲ့ဒါကြောင့်မို့ဘုရားလောင်းနေကြတော့ပါရမီဖြည့်ကြတဲ့ကမေတ္တာပါရမီနဲ့သူများအကျိုးကိုလုတ်ပေးတယ်ဥပ္ပခာပါရမီဖြင့်သူတို့စီကဘာမှမျောလင်းချက်မထားဘူးတဲ့အဲ့လိုမျောလင်းချက်မထားဘဲနဲ့လုတ်ပေးနိုင်ရမယ်လို့ဒီလိုဆိုလိုတာနော်ဖုရားမြတ်စွာဘုရားရဲ့အလောင်းတော်ဟာအဲ့ဒီလိုပဲကြည်ကြံကြိုးအဲ့ဒါကိုစာပေထဲမှာဆိုထားတာမေတ္တာယပုပ္ပကာရိနောမေတ္တာစွမ်းအားဖြင့်တစ်ဖက်သားကိုကိုယ်ကစတင်ပြီးကူညီပေးတယ်တဲ့ဥပိ္ခာယပစ္စုပ္ပကာရံ
Nati Tanti. Upeka Tana in the Dreja, Tusiga, Topian Lame, Yau, Peroma, Mjolimbu, and Ezon Ludiga, Jesu de Mares, Rali, Mjolinjin, no? Mjolin Nitat. Erelum, Mjoya, who looked to Lusolo. Colosia Shida, who looked in Lu, looked in Lube, Tiam. Josiva, looked in Lu, looked be, looked be, and now said Drema, Baraguma, Mjolinjem, Tiabu, to Pedasiga. Erelum, Mjolin on, say that me mama, Ubeka, Barmi, Yenjema, Tilu, say that me, me, Mare. Erae, le, Jayet, Namunave, Jayet, Madeave, Jalu, Chinayam. Davi, for you to do it. I was in a Kimbia video. Jalu ye ne melu on. Loga ludari ne. Sasan nevi melu. Loga ludari boma. Breda musure. Breda muri ne. Sasan ni da mu. Meshia. Palo amale. Sura. Aman on jam. Eri jen ha bejen lelus or we better not jam. We better not jin sura. Gudanama de gay she needed yari umye on chi jimme. We sura, two charred, badana, shumimu. Ama yuya, mienija, da miena, movene, two charja, miene, sura, amandamiena, biora. Peyama, mamievu, sura, aloha. Didi charja, senda, jidushin, bola, naina. Ela yamolo, we badana, shulu, amandamiena, vi, solushi, godanama, galo, biosi, asrale, the kuma sham, devu, ngahalo, biosi, alemshu. The bawa diari, bounce up, biro. สกาปโยจินตวาจินปยุญญินเยจินเนี่ยดิโลนี้นี่ล่ะเนาะตะเกยก็อแท้ๆก็นี่ไปแล้วลุ้งส่อนี่ดิงาสุดะอย่าตะคุมาไม่ใช่งาหาแล้วไม่ใช่อูตะบาวะเตียรี่ป้องสับพี่แล้วผิดปอนี่จิ้มญาตาผิดเตะลูกทีโลเมียนอองวิปัตตนาเนี่ยชุอ่ะดาภิเอ้อหลุชุโลရှင်บลูโจยาราတော့ဆိုခုနကြာလို့ဗောရေထဲမှာနေပြီမဲ့လို့ရေမလူးတာတော့ကရေထဲမှာနေပြီမဲ့လို့ရင်းစရာအာယုန်နေကြားတဲ့အာယုန်နေနန်းရှူရတဲ့အာယုန်နေရတာခံရတဲ့အာယုန
ကိုယ်ကနှာခေါင်းကအနံ့ရခြင်းရမယ်လျာကလျက်ခြင်းလျက်မယ်ခန္ဓာကိုယ်ကထိခြင်းထိမယ်စိတ်ထဲကကြံစည်တွဲတော့ခြင်းတွဲတော့မယ်သို့တော့ဂလူးမပါတော့ဘူးတွေ့တာမှုတွေကိုယ်စိတ်ထဲမှာတွေ့တာမှုတွေရှိတော့ဘူးအာယုံပေါ်မှာတွေ့ကတ်အဲ့ဒီတွေ့ကတ်မှုပျောက်သွားလို့ရှိရင်ဘယ်လိုအကျိုးရှိလဲမတွေ့လို့ရှိရင်တောကဆွာမလာတော့ဘူးလားနေတာတွေ့လို့တောကဆွာလာတာမတွေ့သေးရင်တောကဆွာလာကုန်မလား အဲ့ဒါကြောင့်မို့တောကမလာရင်ဘယ်လိုအကျိုးရှိတော့ဆိုစိတ်နှလုံးကအေးချမ်းတာပေါ့အဲ့ဒီအေးချမ်းတဲ့စိတ်နှလုံးရရှိဖို့အတွက်ဘာကိုဖယ်ရမလဲဘာမဖြစ်အောင်လုပ်ရမလဲတောကမဖြစ်အောင်လုပ်တောကမဖြစ်အောင်ဘာလုပ်ရမလဲဆိုတွေ့တာမှုကိုဖယ်ရှာတွေ့တာမှုဖယ်ရှာနိုင်အောင်ဘာလုပ်ရမလဲဆိုဝိပဿနာကျင့်စဉ်ကျင့်ပြီးအမှန်မြန်အောင်လုပ်ရမလဲဒါဗုဒ္ဓရဲ့လမ်းညွှန်ပြတဲ့ကျင့
ကိုယ့်ကိုမေးချင်ပေါ့နော်အလုပ်ကလေးရထားရင်လည်းမပြုတ်အောင်တော့ကဖြစ်သေးတာပဲနော်ကျမကြီးမကောင်းရင်လည်းကျမကြီးအတွက်တော့ကဖြစ်သေးတော့ကဆိုတာရှိနေတာအဲ့ဒီတော့ကနဲ့ပရိဒေဝတော့ကကိုမထိနိုင်တဲ့အခါငိုကြတယ်အဲ့ဒီတော့ကပရိဒေဝကြော်လွှားနိုင်ဖို့ဆိုလို့ဒီဝိပဿနာအကျင့်ကိုပဲကျင့်ပါအဲ့တခါလူတွေမှာဒုက္ခကြုံတာနှစ်ခုရှိသေးတယ်ဒုက္ခနဲ့ဒေါမနတကိုဆင်းရဲမှုတွေဖြစ်တယ်စိတ်ဆင်းရဲမှုတွေဖြစ်တယ်အဲ့ဒီကိုဆင်းရဲမှုစိတ်ဆင်းရဲမှုတွေကိုချုပ်ငိမ့်သွားအောင်လုပ်တဲ့နေရာလေဟောဒီဝိပဿနာကျင့်စဉ်ကိုပဲကျင့်ရမှာပဲဖြစ်တယ်တဲ့ဟောအဆိုးလေးမျိုးလူကိုဒုက္ခပေးနေတဲ့အဆိုးလေးမျိုးယင်ထဲမှာပူလောင်နေတဲ့အဆိုးလေးမျိုးဖယ်ရှားနိုင်ခြင်းဟောဒီဝိပဿနာအကျင့်ကိုကျင့်တဲ့ဒါရမဲလားလို့ဆိုအကောင်းဘက်ကနေကြည့်လိုက်ဒီဝိပဿနာကိုအကျင့်ချင်းအပြင်စိတ်ဓာတ်လေးဟာဖြူစင်လာတော့ပါလေဒေါသတွေမမနာတွေလွှမ်းမိုးနေတဲ့စိတ်ဓာတ်ဟာဖြူစင်တန်ရှင်းလာတယ်တတ္တံဝိတုဒ္ဓိယစင်ကြယ်တန်ရှင်းလာမှုရနိုင်။ဟောနောက်တစ်ခုကညာယတ္တအဓိကမာယဝိပဿနာချင်းစဉ်ကိုချင့်လို့ရှိရင်နိဗ္ဗာန်သွားဖို့လမ်းကြောင်းကြီးကိုမြင်လာရ။မြင်လာလို့အဲ့ဒီလမ်းကြောင်းတိုင်းဆက်ရှောင်းလိုက်တဲ့အခါနိဗ္ဗာန်တ္တသစ္စိကရိယာယနိဗ္ဗာန်ကိုမျက်မှောက်ရောက်ရှိပြီးတော့ကိုယ်တိုင်တွေ့ရှိခံစားနိုင်တဲ့ဟောဒီအကျိုးခုနှစ်မျိုးရရှိဖို့အတွက်အဆိုးလေးမျိုးကိုဖယ်ရှားခြင်းအကောင်းလေးမျိုးကိုရယူခြင်းဆိုတဲ့ဒီအကျိုးခုနှစ်မျိုးကိုရရှိဖို့ရအတွက်ဝိပဿနာချင့်စဉ်ကိုကျင့်ပါချင့်တဲ့အခါမှာလည်းကျင့်တာတမ္မာဝါယမတမ္မာတတိတမ္မာသမာဓိလို့ဆိုတတိနဲ့ပညာကိုထူထောင်တမာဓိစွမ်းအားတွေရအောင်ဝိရိယနဲ့ကြိုးစားအားထုတ်တယ်အဲ့လိုကြိုးစားအားထုတ်တဲ့အခါမှာတမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပအမှန်တွေးတတ်ပြီးအမှန်မြင်လာပြီးဆိုလို့ရှိရင်ခန္ဓာပြောတဲ့အကျိုးတရားတွေကိုရလာမှာတေချာဖြစ်တယ်အဲ့တော့တမ္မဝါစာတမ္မကမ္မန္တတမ္မအာဇီဝဆိုတဲ့တီလကဘာလို့ဖို့လဲလို့တီလကိုအခြေခံမှစိတ်ဆိုတာတည်ငြိမ်မှုရတယ်တီလမရှိဘဲနဲ့
တရားကျင့်လို့ရှိရင်သူ့ရဲ့စိတ်ထဲမှာအရေးမဲကြီးလို့မဟုတ်တာလောက်တာတွေပေါ်လာတတ်တယ်တဲ့ပေါ်လာလို့ရှိရင်စိတ်ဟာဆောက်တည်လို့မရဘူးရှင်အင်္ဂုလိမာလာတရားထိုင်တာကြည့်ရှင်အင်္ဂုလိမာလာတရားထိုင်တဲ့အခါမှာဘာမြင်တော့ဆိုတော့တော်ရမှာလူတွေလိုက်ပြီးတော့သူတတ်တာတွေအဲ့ဒီမြင်ကွင်းတွေပဲမြင်နေတယ်တရားထိုင်လို့မရဘူးကဲတော်မူကြပါအောင်မလုပ်ပါနဲ့အောင်သနာပါအောင်ခွင့်ပြုပါအောင်နဲ့ဆိုပြီးတော့အမေမတတ်ပါနဲ့အဖေမတတ်ပါနဲ့အော်ကြဟေးကြသွေးရဲတန်ရဲရဲတရားထိုင်လိုက်တာနဲ့ဒီမြင်ကွင်းတွေကြီးပဲသူမြင်နေလို့တရားထိုင်လို့မရဘူးလေအဲ့ဒီနောက်မှာမြတ်စွာဘုရားကနိလံပေးတာရဟန်းဖြစ်လာတဲ့အချိန်ကနေစပြီးတော့သေစေလူတဲ့စိတ်နဲ့မြည်သည့်တတ္တဝါကိုမှသူမတတ်ပါဘူးဆိုတဲ့ရဟန်းဝတ်တဲ့အချိန်ကနေလုံကြုံလာတာလေးကိုအာယုံပြုခိုင်းတယ်။အဲ့ဒီနောက်ကျမှတရားထိုင်လို့ဖြောင်းသွားပြီးရဟန္တာဖြစ်သွားတာ။အေးဒါကြောင့်မို့လို့ဘုရားမြတ်စွာရဲ့တရားဓမ္မချင့်စဉ်ဆိုတာလောကကြီးတဲကထွက်ခွာဖို့ကြီးမဟုတ်ဘူး။လောကထဲမှာနေပြီးတော့ကြာရဲ့ဆန္ဒမူနာအတိုင်းရေထဲမှာပေါက်တဲ့ကြာရေထဲမှာကြီးတဲ့ကြာရေထဲမှာပွင့်တဲ့ကြာရေထဲမှာတည်ရှိနေတဲ့ကြာဟာရေနဲ့မလူးတယ်လို့လောကထဲမှာနေပြီးတော့လောကကိုအကျိုးပြုပြီးတော့လောကနဲ့တွေ့တာမှုမရှိအောင်နေနိုင်အောင်တို့တွေကြိုးစားအားထုတ်ကြရမှာဖြစ်တယ်လို့ကြာရဲ့စန္ဒမူနာလိုက်ပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်မေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်กว่าฉันตาจะบาสิตัตตวะมยาสวาเฟยันกว่าฉันตาจะบาสิมิตรเยจันตรงกาพยันยินจันจะบาสิตัสสิจัมมาစေချမ်းသာစေချမ်းသာတို့ရဆန္ဒပြပါစေတို့ရဆန္ဒပြပါစေတသေချမ်းသာတသေချမ်းသာစေချမ်းသာစေချမ်းသာတို့ရဆန္ဒပြပါစေတို့ရဆန္ဒပြပါစေဖောလန္ဒဒုက္ခပင်ကစားမေတ္တာပုန်နေတုသင်္ကမမနောတရာတိတဗေတံဘဝယံတုဒုက္ခန္တကမေတ္တာပုန်နေတုသင်္ကမစုပေါင်းပို့အပ်မေတ္တာဟုရောင်ယူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းစုံရခြင်းကြောင့်တပိတံကျွဲ့မဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြတ်ဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်သာစင်ထာဝရအေးမြတ်ကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုဗုဒ္ဓရာဂျာပန်တို့သည်ဟောလန္တဝန္တာရှင်မြူဝုံမုံလူလျက်ជីနုဝဲကြုံပူပွင့်ညကောင်းသည့်ဖြစ်ပေသူကန္တကလေအောင်လေတဲ့ရောရှက်သင်ပြန့်ပိတိတိဟုသောယနံတို့သည်ဘဝရန်တုကောင်းစွာမဲ့သွေးချိန်လန်၍နေကြပါစေကုန်တတိသောတာအရိမေခွန်းတွေကိုစုပြီးတော့ယူသွားမယ်ယူသွားပြီးတော့ running ကနေဖွင့်ထားတယ်အင်တာနက်ထဲမှာတင်ပေးမယ်အဲ့ဒီမှာလည်းမေခွန်းတရ50လောက်ရှိ150တွေက50ကျော်လောက်ကိုဖြည့်ပြီးအဲ့ဒီကနေပြီးတော့ဖွင့်ချိမယ်ဆိုတော့ website မှာဖွင့်ရအကြွေလိုအပ်လို့ရှိရင်ဒီမေခွန်းတွေကိုနောက်ကြမှာအင်တာနက်ကိုအဖြည့်လေးလေးခုချိန်မှာဖြည့်ရင်လည်းတော်တော်လေးကြာမှာပေါ့နော်အဲ့ကြောင့်မို့၄ငက်ခုလောက်တော့ဖြည့်စန္ဒကိုပြင်းပြလာအောင်ခိုင်မာလာအောင်ဘယ်လိုမြင့်တင်ရပါသလဲဆုံးဖြတ်ချက်ချပြီးတော့ပြက်ပြက်သွားလို့ပါဖုရားတဲ့ဆန္ဒငိုတဲ့ကမခိုင်လို့ပေါ့အဲ့ဒါဆိုအဲ့တော့ဆန္ဒကိုမြင့်တင်ဖို့ဆိုတာရွယ်ချက်ဖြစ်ချင်တဲ့ဆန္ဒပြတ်သားဖို့လိုတာပေါ့နော်လွတ်လပ်ပြီးမြင့်တင်ရမလဲလို့ဆိုဖြစ်ချင်တဲ့အပေါ်မှာစိတ်ကို determination determine လုပ်ဖို့လိုတာပေါ့ determine လုပ်ထားမယ်ဒါတခုဖြစ်ကိုဖြစ်ရမယ်ခုကြည့်ရတာတော့မေခွန်းရှင်ဆန္ဒတွေများနေပုံရတယ်ဟိုကလည်းဖြစ်ချင်းတယ်ဒါလည်းဖြစ်ချင်းတယ်အဲ့ဒါလိုမဟုတ်ပဲねဖြစ်ချင်တာတစ်ခုခုကိုဥတီချက်ထားပြီးတော့ကောင်းဆုံးတစ်ခုရွေးပြီးတော့ဖြစ်ချင်တဲ့စိတ်နဲ့လှုပ်ဖို့လိုတယ်ပေါ့နော်ဆန္ဒကိုမြင့်တင်ဖို့ဆိုတာဆန္ဒဆိုတဲ့စကားလုံးကတော့အကောင်းလဲပါတယ်ဆိုးလဲပါတယ်အဲ့တော့ဒီနေရာမှာကောင်းတဲ့ဆန္ဒဆိုလို့ရှိရင်တော့ကောင်းတဲ့ဆန္ဒကိုမြင့်တင်ပေးမယ်ဆိုလို့ရှိရင် determination နဲ့ပံ့ပိုးပေးဖို့လိုတယ်ပေါ့ကိုယ်ကိုဆုံးဖြတ်ချက်တစ်ခုချထား
ဒါကိုမရောက်မချင်းကရောက်အောင်သွားမယ်ဆိုပြီးဆုံးဖြတ်ချက်နဲ့ပံ့ပိုးပေးမယ်ဆိုရင်ဒီဆန္ဒဟာရင်းတန်လာမှာဖြစ်ပါတယ်ဝိဇ္ဇာ3ပါးဝိဇ္ဇာ10ပါးစရဏ15ပါးဤအဓိပ္ပာယ်ကိုအ내ဖွင့်ဆိုတော်မူပါဗျာတဲ့တောင်မြုပ်ဆရာတော်ကြီးရေးတဲ့နော်ခဏတွေကများနေတော့တောင်မြုပ်ဆရာတော်ကြီးရေးတဲ့ရတနာဂုံကြီးစာအုပ်ကိုရှာပြီးတော့ဖတ်အဲဒီမှာဝိဇ္ဇာ3ပါးဆိုတာပုဋ္ဌိအာဟုခေါ်တာပဲနော်ပုဗ္ဗေနိဝါဒနုတ္တိညာဒိဗ္ဗစက္ခုညာအာတဝခယညာပုဗ္ဗေနိဝါဒနုတ္တိညာဆိုတာအတိတ်ဘဝကိုသိနိုင်တဲ့ညာကိုပြောတာဒိဗ္ဗစက္ခုညာဆိုတာမျက်စိနဲ့အနီးအဝေးကွဲခြားကွယ်နေတာတွေကိုသိနိုင်တဲ့ညာဒီနှစ်ခုကတမာတိချင်းစဉ်တစ်ခုချင်းပြီးတော့ရလာတဲ့အဘိညာဉ်တရားတွေခေါ်တယ်တမထချင်းစဉ်နဲ့ဆိုင်တမထချင်းစဉ်တမာရီရဲ့အကျိုးဆက်လို့အာတဝိခယဉာဏ်ဆိုတာတော့အရတမဉာဏ်ကိုပြောတာအဲ့ဒါကဝိပဿနာချင်းစဉ်နဲ့မှရတယ်လို့ဝိဇ္ဇာ3ပါးကိုအဲ့လိုအချင်းချင်းမှတ်ပြီးတော့ဝိဇ္ဇာ10ပါးဆိုတာဒိဗ္ဗသောတာတို့ဉာဏ်နဲ့အဘိညာဉ်တွေကိုထည့်ပြီးပေါင်းထားတာနော်အဘိညာဉ်တွေထည့်ပြီးတော့သူများစိတ်ကိုသိတဲ့အဘိညာဉ်တို့ဒါမျိုးတွေအဋ္ဌိဝိဒအဘိညာဉ်တို့အဲ့ဒီအဘိညာဉ်တွေကိုထည့်ပေါင်းလိုက်တဲ့အခါဝိဇ္ဇာ10ပါးဖြစ်တယ်စရဏ15ပါးဆိုတာသီလတို့အိန္ဒြိယတံဝရတို့ဆိုတဲ့အကျင့်တရားတွေနဲ့ပတ်သက်တဲ့15မျိုးလို့ဒီလိုသတ်မှတ်ထားတာရှိတယ်เนาะအဲ့ဒီအတိုင်းအဲ့ဒီစာအုပ်ကိုချိန်ပြီးတော့မှတ်သားပေါ့เนาะတခုစီပြောရင်လည်းကြာကြီးဖြစ်မှာတော့မီနောက်တစ်ခုကတရားထိုင်ရင်းနဲ့အဆင့်တက်သွားသည်ဆိုတာကိုရှင်းပြတော်မူပါခင်ဗျာတရားထိုင်မှအပေတကားပိတ်တယ်ဆိုတာဟုတ်ပါသလားအပေတကားပိတ်ချင်တာ ਨੇ တူတယ်ကြာတရားထိုင်ရင်ဆင့်တက်တယ်ဆိုတာကတော့ဆင့်တက်တယ်ဆိုတဲ့အဓိပ္ပာယ်လေးကတရားမထိုင်ခင်တုန်းကလည်းတရားထိုင်တဲ့အချိန်นี่ကိုယ့်ကိုတူမတူပဲစဉ်းစားကြည့်ပေါ့ငကိုယ်တုန်းကအတိုင်းဆိုရင်တော့ရှင်မန်းတေမောင်ဆိုတဲ့တခြင်းအတိုင်းပဲထိုနည်း၎င်းထိုနည်း၎င်းမဖြစ်မှာပဲအဆင့်မတက်ဘူးလို့ပဲမှတ်အောင်နော်အဲ့တော့ကိုယ့်ကိုစဉ်းစားပြီးတော့ဆင့်တက်သွားလားတနည်းအားဖြင့်ပြောမယ်ဆိုရင်တရားမထိုင်ခင်ကကိုယ်စိတ်မတည်ဘူးဆိုတာမသိဘူးတရားထိုင်နေတဲ့အခါစိတ်ဟာစူးစီးလို့မရဘူးပြေးလွှားနေပါလားဆိုတာသိလာတာဒါလည်းတိုးတက်မှုတစ်ခုလို့ခေါ်တယ်ငကိုယ်ကမသိတာလေးသိလာတာတိုးတက်မှုပဲပေါ့နော်အဆင့်တိုးတက်သွားကိုယ်တောတဗန္ဓကရာကဆိုတဲ့အဆင့်ကိုဝေးကြီးထားလိုက်အောင်နော်တရားထိုင်မှအပေတကားပိတ်တယ်ဆိုတာတော့အပေတကားပိတ်ခြင်းလွဲပါတယ်ငါးပါးသီလလုံတဲ့အပေတကားပိတ်ပါတယ်ချောင်းကနေတော့မြည်သွားလိမ့်ဦးမယ်နော်ပိတ်ပါတယ်ခဏတော့ပိတ်မှာပေါ့နော်ငါးပါးသီလသာလုံအောင်ထိန်းအပေတကားငါးပါးသီလလုံနေဆိုရင်အပေမကြဘူးအပေမကြနိုင်ဘူးအဲ့ဒါကြောင့်ငါးပါးသီလအပေကြတယ်ဆိုတာအာဟုတုကြောင့်ကြတာလေအာဟုတုမှလည်းအပေကြလောက်တဲ့အာဟုတုတွေလုံမှအပေဆိုတာကြတယ်ဆော့ဘုရားကပုံသေးကြီးဘယ်တော့မှမဟုတ်ဘူးခေါ်ထားတာရှိတယ်အနန္တရိယပင်စနန္တရိယကမ္မ၅ပါးကျွလွင်တော့သိကြပေါ့ဖဲ့။နော်အမေတတ်တယ်အဖေတတ်တယ်ယဟနာဟုတ်တတ်တယ်မြတ်စွာဘုရားသွေးစင်းတီအောင်ပြမားတယ်တန်ခါသိမ့်ခွဲတယ်ဆိုရင်တော့ဒါသိကြပေါ့ပဲ။ကြံတဲ့ဟာတွေကတော့သိကြပေါ့လို့ပြောဘူး။နော်သိကြပေါ့မပြော။မေဘီနဲ့ပဲသွား possible ။ဘာလို့လဲတော့ဆိုလူမှ condition တွေကရှိတာ။အခြေအနေတွေကမတူဘူးလေ။ကဲတစုံတစ်ခုမဟုတ်တာလောက်တိုင်းဒီပြမှုတစ်ခုကျွလွန်တိုင်းဒီပြမှုကျွလွန်ရင်ထောင်သုံးနှစ်ဆိုပါဆိုကြလာလူတိုင်းအဲ့ဒီပြမှုကျွလွန်တိုင်းကြလာပတ်စံရှိတဲ့လူကြမကြဘူးဘာလို့လဲဆိုသူပိုက်ဆံကသူက condition ခေါ်တာပဲနော်လူကြီးနဲ့သိရင်လည်းမကြဘူးတရားသူကြီးနဲ့သိရင်လည်းမကြဘူးဘာမှမကြတော့အဲ့ဒါကောင်းတဲ့ condition တွေရှိတယ်လေသူမှာအဲ့လိုဆိုလိုတာအပေကလည်းအဲ့လိုပဲမကောင်းတာလုံးမိပြီပဲလို့ကိုကျင်တရားတွေရှိတယ်ဒါနတွေလုပ်တယ်ကမ္ဘာထန်းနေထိုင်နေဆိုရင်အဲ့ဒါတွေကကဲမှာပဲပေါ့ဒီလိုဆိုလိုတာပေါ့နော်ခြေနေကောင်းနေလှုပ်ထိုင်မကြပါဘူးလို့အပေတကားလုံးဝပိတ်တယ်ဆိုတာကြတော့သူကသောတာပန်ဖြစ်သွားမှအပေနဲ့လုံးဝအိုးစားကွဲတယ်ဒါပေမဲ့သောတာပန်မဖြစ်ဘဲနဲ့အပေကလွတ်တယ်ဆိုတာမရှိဘူးလားဆိုရှိသောတာပန်မဖြစ်နဲ့အပေကနေလွတ်သွားတာရှိမလွတ်ဘူးဆိုတာ possible မဟုတ်တာလုံးရင်တော့လေလွတ်ချင်မှလုံးမှာပေါ့ဥပမာမဲ့အပဒံထဲမှာပါတဲ့ပန်းလေးတစ်ပွင့်လှူတာနဲ့60တကဘာအပေမလားဘူးတဲ့။ကြံတဲ့ကုသိုလ်ကျွင်းကြံလေးနဲ့ယဟန္တာဖြစ်သွားတဲ့အဲ့ဒီလိုဇလန်းနေတောင်ရှိသေးတယ်လေ။သူ့ဖို့မှာဒါအပေတကားပိတ်သွားတယ်။မြတ်စွာဘုရားကိုယ်တိုင်ကသာဥပါဒိတေတတုတ်ဆိုတာဟောထားရှိတယ်။ဒီဥပဒံရှိနေပြီမဲ့လို့အပေမကြနိုင်တဲ့ပုံကိုယ်တွေဆိုပြီးဟောထားတာရှိတယ်။အဲ့တော့လူတိုင်းပဲကြမယ်လို့တော့မအောင်မိတ်လေးနဲ့ပေါ့နော်ကောင်းတဲ့အခြေအနေတွေဖြစ်အောင်လုပ်ထားဖို့တော့လိုတယ်ပေါ့ဇော9ဇောတွင်မြည်သည့်ဇောသည့်အာကောင်းဆုံးဖြစ်ပါသည်နည်းအလဲဇော9ဇောကိုတစ်ခုစီခွဲခြား၍မရပါကသူတို့9ခုကိုပေါင်း၍ဇောတစ်ခုတည်းအဖြစ်ပေါင်းစည်းကစုပေါင်းရင်
Saw tong saw hu, mat da len ya nai ma bi la. Ma saw chi da hu, taku de pao nhien du ha ya ma mthin mu. No? Shei nye a taku zi shi de pao. Tu ha ne tu. Pao lo ro so, tu process ne tu, ma tu da pao da le di. Di lu kwe cha mu so da, lo lo mi ya u le. Ro, but ma saw ga, di wa ma de chu bi de, a gong ne lu pyo lo mi ya u. Tu ye, swan yi ta di ha, di wa ma ve shi de. Nao mua ti yang tu ma pa mu lu pyo. ตะเบซอสรว่าจ้ะรอดุติยาบัวมาเว้ยตัวอโจไปดิที่นอกตัวไม่ไล่နိုင်มุโลสรุเลยอแลงาซอได้ก็ตินเดียวเลยซอดิงาสุหาตะคุกุโลสรุล่ะเนาะอแลงาซอสรุเลยแท้ๆดุติยาซอဖြစ်ခြင်းလည်းဖြစ်မယ်တတိယซอဖြစ်ခြင်းလည်းဖြစ်မယ်သုဒ္ဓซอပင်สมาซอสัทธซอဖြစ်ခြင်းလည်းဖြစ်မယ်အဲ့ဒီထဲကတခုခုဟာတန်တရားရှိနေတဲ့မြတ်ကလပ်ပါလို့သူတို့ဟာပြောပြမလွားဘူးလို့သူတို့ပြောတာအပရာပရိယဝေရဏိယကံလို့ခေါ်တယ်အဲ
င်မူတီပါသောကြောင့်တုတ်တန်ဒေသနာများကိုရွတ်ဖတ်ရုံဖြင့်ကုသိုလ်ရနိုင်ပါတယ်ရွတ်ဖတ်ရင်ရွတ်ဖတ်တဲ့ကုသိုလ်ပဲရမှာပေါ့ရွတ်ဖတ်တဲ့ကုသိုလ်မရဘူးလို့ပြောလို့မရဘူးဘုရားတရားတော်အနေနဲ့ပူဇော်တဲ့အနေနဲ့ရွတ်ဖတ်ရင်ရွတ်ဖတ်တဲ့ကုသိုလ်ရမယ်အဲ့ဒီအတိုင်းလိုက်နာချင့်ကြံရင်ချင့်ကြံတဲ့ကုသိုလ်ရမှာပေါ့နော်ထမင်းစားတဲ့အခါမှာဒီကိုစားတာပဲဗိုက်ထဲဝင်မှာပေါ့မစားရင်ပဲဝင်လိုက်မှာနော်အဲ့ဒါလိုပဲပေါ့ကိုလို့တော့အတိုင်းတာတစ်ခုတော့ရမှာပေါ့မင်္ဂလာတုတ်တင်ပါရှိသောမင်္ဂလာနှစ်ပါးဖြစ်ပါသည်ဓမ္မစရိယာစမင်္ဂလာနဲ့ဗျမ္မစရိယင်စမင်္ဂလာနှစ်ပါးတို့ဤအဓိပ္ပာယ်ကိုသိလိုပါသည်ခင်ဗျာအဲ့တော့ဒီနေရာမှာဓမ္မစရိယာဆိုတာသူစရိုက်တရားကိုကျင့်သုံးတာကိုဓမ္မစရိယာလို့ခေါ်တယ်ခြေခံသူစရိုက်တရားကိုကျင့်ဒုစရိုက်တရားကိုပယ်လံပြီးဒုစရိုက်သူစရိုက်တရားသူစရိုက်ဆိုတာအလုံးသိတဲ့အတိုင်းကုသိုလ်ကမ္မပဒတရား၁၀ပါးပါဏာတိပါဒကရှောင်းနေအရိဏရဏရှောင်းနေအဲ့ဒါလိုပါလေအဲ့ဒါဓမ္မစရိယဗျမစရိယဆိုတာမဂ္ဂင်၈ပါးအချင်းတရားကျင့်တာအဲ့ဒါကြတော့ဝိပဿနာအချင်းနဲ့ဆိုင်နေလို့ဒီလိုမှန်တပည့်တော်ဤရွာတွင်2014ခုနှစ်တရားပွဲကျင်းပရန်အတွက်လစဉ်စင်ကာပူဒေါ်လာ100စုထားပါသည်ဖျားတဲ့တို့ရရတယ်တပည့်တော်အမတ်တရားငွေချေးအစင်မပြေသဖြင့်၎င်းငွေတွေကနေခိတ္တချေးထားပါယခုလိုခြေမခြင်းအတွက်ဘယ်လိုမျိုးကုသိုလ်အကုသိုလ်ဖြစ်ပါသလဲဆိုဒီကိုသိပါရစေဗျာတရားဝဲခြင်းမလို့စုထာတာဒါရည်ရွယ်ချက်ပဲရှိသေးတာလေအပြစ်တော့မရှိပါဘူးတရားဝဲဖြစ်ဖို့ဝေစုထားတယ်ဆိုတော့အဲ့ဒီအတွက်ညီမှန်းချက်ကကုသိုလ်တွေဖြစ်နေတခါအမားလုပ်တဲ့လူကငွေလုံးနေလို့ခြေလျရတယ်အတူကြီးစားဖို့တော့မဟုတ်တော့ပါဘူးနော်အဲ့ဒီလိုလုံးနေလို့ကုညီတဲ့အနေနဲ့ခြေမယ်ဆိုရင်ဒါလည်းကုသိုလ်တော့ဖြစ်တာအဲ့တော့ကိုယ်ရည်ရွယ်ချက်မအောင်တာပဲဖြစ်တယ်အကုသိုလ်တော့မဆိုလို့မရဘူးအကုသိုလ်မဟုတ်ဘူးရည်ရွယ်ချက်မအောင်သေးဘူးလို့ပဲပြောသူတစ်ပါးလူအောင်တိုက်တွန်းရင်နောက်ဘဝမှာအချွေရန်ပေါများတယ်လို့နာရဘူးပါတယ်လူအနေနဲ့သူတစ်ပါးလူချင်းအောင်တိုက်တွန်းသင့်ပါသလားအရှင်ဘုရားလူချင်းအောင်မဆွဲသင့်ပေမဲ့လူချင်းအောင်တိုက်တွန်းသင့်ပါသလားရှင်ဘုရားအများစုအမှန်ကိုသိလို့တော့ကြောင့်မေးရခြင်းဖြစ်ပါသည်တဲ့မေးခွန်းမှားနေပါလေခွင့်လွတ်တော်မူပါဗျာတဲ့တိုက်တွန်းတဲ့အခါမှာတကယ်ကိုကုသိုလ်ရစေခြင်းနဲ့စိတ်နဲ့တိုက်တွန်းဖို့တော့လိုတာပေါ့နော်ရည်ရွယ်ချက်ကကုသိုလ်ရစေခြင်းလို့ဘလောက်ရလို့မဟုတ်ပဲနဲ့သွားပြီးတော့ခြေပြစ်ပြီးတော့အလှမခံနဲ့ပေါ့သူလူချင်းအောင်ပြောတာပြုတာနှုတ်ဆော်ပေးတာကတော့ပြစ်ရှိတယ်လို့မဆိုဘူးရှင်းတော့လည်းပဲဒီလိုပဲနှုတ်ဆော်ပေးကသဝဘုရားရဲ့စေတီတော်တည်တဲ့အချိန်မှာဆိုရင်အနာဂတ်ပုဂ္ဂိုလ်တွေဟာလိုက်ပြီးတော့နှိုးဆော်ကြတာဖရားရဲ့ဇေယျတော်ကြီးတဲတော့ပဲတန်းနေသလားလှူကြပါတန်းကြပါဆိုတော့သူတို့ကိုယ်တိုင်လိုက်ပြီးတော့နော်အဲ့ဒါလို့လောကတခါတော့အတွေ့အကြုံလေးတစ်ခုပြောပြပကံကြောင်ဥသွားတဲ့အခါမှာဂိတ်ဝါကနေပြီးတော့ဖြတ်ပိုင်းလေးနဲ့ဝေ90ဆိုပြီးတော့ဂိတ်လေးမှာတားပြီးတော့ဖြတ်ပိုင်းလေးတစ်ခုပေးတယ်ဘုန်းကြီးနဲ့သွားတဲ့တခါကြီးကဒါဖတ်လိုက်တဲ့အခါအလှကံဖြတ်ပိုင်းလို့ဆိုရေးထားတော့90တဲ့နေပါဦးမင်းတို့ကရှင်းကောက်ထားလားအလူခန္ဓာလာအလူခန္ဓာပါပဲအလူခန္ဓာပါလို့90လို့ရေးထားတာလည်းပေါ့ငါကြိုက်တဲ့လောက်လူမှရော့ငါချက်ဆိုပြီးမောင်းသွားအဲ့လိုတော့ကြေးတော့မပြင်းနဲ့ပေါ့အလူခန္ဓာဆိုတာသူ့စေရနာရှိသလိုလူခန္ဓာလှူလိုက်မယ်ပေါ့နော်ကြေးပြစ်ပြီးတော့ငွေမကောင်းနဲ့ပေါ့ကောက်ရင်တစ်ဖက်သားမှာလှူနိုင်တဲ့အတိုင်းတားလေးပို့လို့ရှိရင်စိတ်ထဲမှာအနောက်ရှက်ဖြစ်တတ်တယ်ဒီလိုဆိုလိုတာပေါ့တိုက်တွန်းနှိုးဆော်တဲ့လူကလည်းအမှန်တမ်းအရေးကြီးတာတိုက်တွန်းနှိုးဆော်တဲ့လူကစေရနာကောင်းတဲ့လူခွင့်ရအောင်တတိပေးတဲ့အနေနဲ့တိုက်တွန်းရမယ်မလူရင်လည်းအပြစ်မတင်နဲ့ဒါရမလူလို့ရှင်တော်ကြဲကြဲတော့ကိုယ်ရမှာနှမျိုးထားတို့ဘာလို့မလုပ်နေနဲ့အဲ့ကဲဒီများလောက်ပဲခြေနှက်ကြပြီတော့နော်
အစီအစဉ်ရာ Lotus Foundation ၏လူလေးနှစ်မြောက်နှစ်ပတ်လည်အခမ်းအနားတွင်ဓမ္မတရားပွဲများကိုကျင်းပနိုင်ရန်အတွက်အဖက်ဖက်မှပါဝင်ကုသိုလ်ယူလှူဒါန်းထားသောလူဌာနများအတွက်ဆရာတော်ဘုရားအားလှူဒါန်းမှုအစုစုတို့အားရေစက်ချအမြပေးဝေတော်မူပေးပါရန်တပည့်တော်မှယိုသေးစွာလျှောက်ထားအပ်ပါသည်ဘုရားအလုံးလိုက်စောရှင်ဘုရားဘုရားတပည့်တော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိစေရန်ရရှိစေရန်ဤတန်ကြလည်းရည်ဓမ္မသည်ပင်ဆင်ခြင်းပါပြုလုပ်ကြ၍အမတ္တဒါနဓမ္မဒါနတရားအလှတော်ကိုပေးလှူကြပါကုန်၏တရားတော်မြတ်ကိုရိုသေးလေးမြတ်စွာမမတ်သားသာအာယုန်ထားလျက်ငါကြားကြပါကုန်၏တရားတော်မြတ်ကိုပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောတရားဟောရခြင်းธรรมเทศนาธรรมเทศนาเตยานายะจินเตยานายะจินธรรมตวนาธรรมตวนาเตยาโดโกเตยาโดโกเตลุยะจินเตลุยะจินธรรมทานาธรรมทานาเตยาโดโกเตยาโดโกปุจโญยะจินปุจโญยะจินธรรมปูชาธรรมปูชากุตุเสรณากุตุเสรณาอภยาโรติဒုက္ခခတ္တေခြုံငိမ့်ယမံယနိဗ္ဗာန်ဤအကြောင်းထောက်ပံဖြစ်ပါစေသာရှင်ဘုရားဤကောင်းမှုဤဖောဘာကကိုအမိအဖအဖိုးအဖွာဆရာသမားမှစ၍ကဘာသူကဘာသာလူနတ်မြမတတဝအများတို့အားတတဝအများတို့အားအမြအများဝေငှပါကုန်၏ကုသိုလ်အများကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ကြပါစေကုန်သတည်းကြပါစေကုန်သတည်းအမြအမြအမြယူတော်